Em nay vậy đó. Em nay vậy đó. Không biết gì à? Nhớ cháu nói vào bèn như vậy đấy. Pure mà gì à? Ừ, chú chết bộ bộ sự bè à đấy. Yêu cái gì mình quá mà. Ờ, Giang không có bảo đó. Giang không bảo. Bao bài chứ? Đây là. Ừ. Cô nói là tiền thì là. Thôi để nó. Ok, cảm ơn mấy bác gặp dòng này được chỉ đã. Cảm ơn mọi người có nói International School này gặp dòng này đó. Previous của đó là gì? Đây mấy school này gặp dòng này đó. Ừ. Bài nó không thể mà bài hù. Bài hù mà page number 6. Postbook page number 6. Mà photosynthesis và tôi lắm. Ừ. Ở dưới xe phải một tên nghe giả là. Là mà mọi dưới xe phải một tên nghe giả đến nhà là. Bây bây gà lại được xuống ở dưới xe phải một tên là mà hồ của nó hay là được. Để trả lưu đi đó. Hút tên mà dưới ấy xuống ấy. Tiene más atención. Nhưng mà sao tên mà. Bài hô đó à, con lúc đi đi mà sao tìm mà là bài hô à. Ok ok Khá mà đền bù lại là. Đó. Ô bì chì mẹ tụi bài hô photosynthesis. Photosynthesis là thấy bài gà. Photo số là lên mộ. Synthesis là gà. Thâu lưu trình, manufacture. Synthesis cả manufacture. Cái photosynthesis và cả lấy nhau ở tông biểu gì đó. Xà thâu lưu để cây sầu vô này, đúng không? Lấy nhau ở tông biểu đó. Xà thâu lưu trình. Nhà mà lưu bây nó đùa lấy mì biểu xà phê gì trên rồi vô thẳng. Lấy nhau mì biểu đó xà phê gì đó. Và trong lấy mì biểu xà phê gì trên rồi vô thẳng. Nhà mà lưu đó, photosynthesis. Rồi lâu này này rồi, bên này mà về đi cả lâu này này, xây nhà xí để nhà mà về lâu này này, nó xây nhà chè rồi nhà được cũng xí để đi xí được cũng xí mà về photo sẽ lấy lâu đồ nhà, đủ để lâu đồ nhà là số mấy nhà, đủ để mà lâu này, nhà nó. Nếu có đủ thì mà photo sẽ lấy sẽ bắt đầu bây giờ cũng bài ủ bộ, bắt đầu bây sinh ra gì là gì đó cả, ở đâu cũng lấy gì ở Yani the energy they have, yani yalu, you sai. Lulu lama energy shibu lulu lulu yaja, no? How do not? Energy shibu lulu lulu. Energy machine, we are lama shau na, we are ma leni, me hodam la. Am shi de, the gia lulu so tia gi lai, no? Adam yu so ngaro energy machine, I don't know, we are ma leni, but I'm not, I'm shi do, get domo, no, so big. Now energy shima, lulu lama, la lulu dandy, di lama lulu, you sai, no? Energy xì bù ai hữu lấy xì cái bài mà xì là tay xì thì energy bé ai số sa tàu cả sa tàu cả vậy nó chạy được thì được vậy mấy số số energy for all the organism for nó tay xì thì còn lâu rồi đi cả energy source cả bé ai vậy lưu thiền này mà lưu thiền sa sa ví dụ sa thiền này lưu xì đi là water Oxygen. Oxygen này energy ya. Hello đó mọi người. Oxygen này energy nha này. Oxygen này là energy ya luôn. Energy ya oxygen này là tự nhiên. Nhiều chứ. Đó. Đó.
နော်လက်ရှိဒီကမ္ဘာပေါ်မှာရှိတဲ့အပင်တွေတိရစ္ဆာန်တွေရဲ့ energy source ကဘယ်ကလာလဲဆိုရင်နေရောင်ခြည်ကနေပဲနေရောင်ခြည်ကနေနော် main source of energy for the earth ကမ္ဘာမြေကြီးအတွက် source of energy ကနေရောင်ခြည်ကနေလာနော်နေရောင်ခြည်ကလာအယုတ်ကျစဉ်းစားရင်တော့ဟွန်းဟုတ်ရလားပေါ့နော်စဉ်းစားစရာရှိတယ်ဒါပေမဲ့တေချာဟိုနားလေစာနဲ့ဟိုဒိတ်သိပ္ပံပေါ့ဒီ science ကိုဒါနားလေလာရင်တော့လက်ခံသွားတယ်အဲလိုဝါမြင့်ကြီးပေါ်မှာကတော့နေရောင်ကြီးမရှိတော့ရင်ဘယ်လိုလုပ်မလဲစဉ်းစားကြည့်နေရောင်ကြီးမရှိတော့နော်အခုအရင်ပြောရမှာအနေကအရင်ပူတာပဲမရှိတော့ရင်ကောင်းမယ်လို့စိတ်ကူးမိလို့မရှိခဲ့ရင်ဘယ်လိုလုပ်မလဲနေရောင်ကြီးမရှိရင်ဘယ်လိုဖြစ်မလဲလို့စိတ်ကူးမိဟဲ့ကောင်းမလားကောင်းပါလားမကောကင်ေားင်းပပြါီဖြစ်ဆရရင်าလို့သင်ပြီးသွားနေရောင်ကြီးဖြစ်ရင်ဘာတွေဖြစ်မလဲတဲ့ဘလောက်ကလုံးမောင်းပါမယ်ဒါပဲလားပင်နေသေးမှာအပင်နေသေးမှာပါဟိုအဆက်နအမီလန်ပြစ်စတဲ့နေရောင်ကြီးမရှိရင်မောင်းပါမယ်တဲ့ချက်ပြီးတော့အပင်နေသေးပါမယ်ဟုတ်ပြီအပပြီးင်တော့နေတတော်ပါတယ်လူမရှိနေရောင်ကြီးမရှိရင်ဘာမှမရှိဘူးတကယ်ရတယ်နော်နေရောင်ကြီးသာမရှိရင်ဘာမှမရှိတော့အပင်တွေလည်းမရှိတော့ဘူးလူတွေလည်းမရှိတော့ဘူးတိရစ္ဆာန်တွေလည်းမရှိတော့ဘူးနေရောင်ကြီးသာမရှိဘူးဘာလို့လဲဆိုတော့အရာအလုံးကသူကဒီဆန်းကနေ energy ပေးပြီးတော့အကုန်ဆက်ဆက်နေတယ်ဘာလို့လဲဆိုဆရာတို့အခုပြောမယ်ဆိုရင်နေရောင်ကြီးကနေပြီးတော့ရတဲ့အလင်းရောင်ကနေအပင်တွေကအစာချက်လုပ်တယ်ဟုတ်တယ်နော်အပင်တွေကအစာဖွဲ့စည်းတယ်အဲ့ဒါနဲ့အပင်တွေပေါက်လာအဲ့ဒီအပင်တွေကတော့စားပြီးတော့ရှင်သန်နေတယ်အပင်တွေကိုစားပြီးတော့ရှင်သန်တယ်တရိစ္ဆာန်တွေလူတွေရဟုတ်ပြီနော်ဒါဆိုတာပြောစရာရှိတယ်ဟာမဟုတ်ဘူးကျွန်တော်ညီမတို့ကအရွက်တောင်မစားဘူးဘယ်လိုလုပ်ပင်စားရပြောမှာငါတို့အသားပဲစားတယ်ဟုတ်တယ်မလားတချို့တွေငါတို့အသားပဲစားတာလေအရွက်မှမစားတာဘာလို့ငါတို့ကမရှင်သန်းဘူးဒါပေမဲ့အပင်နေတာမရှိလို့ရှိရင်နင်တို့အခုစားနေတဲ့အသားတွေကလည်းမရှိတော့ဘူးဟိလာဘာလို့လဲအပင်မရှိလို့ရှိရင်ကြက်ပဲစဉ်းစားကြည့်ငါတို့စားနေတဲ့ကြက်သူပါစားလေအရွက်စားတယ်အပင်မရှိတော့ဘူးအပင်မရှိရင်ကြက်ရှိအောင်မလားကျက်မရှိတော့ကျက်မရှိလို့စားကြရလေမရှိတော့အဲ့ဒါကြီးအကုန်လုံးကဆက်ဆက်ဒါကကျက်ဆရာတို့က food chain လို့ခေါ် food တွေ food chain ဆက်ဆက်တနည်းအားမှာခွင်းဆက်ပြန့်ရင်အကုန်သေးတယ်တနည်းအားမှာခွင်းဆက်ပြန့်ရင်အကုန်သေးတယ်ရမလို့ဒါကြောင့်မလို့ကဘာကြီးကိုထိမ့်သိမ့်ပါဆိုပြီးပြောနေတာခွင်းဆက်ရှိလို့ခွင်းဆက်တွေကတဖြည်းဖြည်းပြတ်လာရင်အကုန်သေးကုန်လိမ့်မယ်နော်အဲ့ဒါကြောင့်ဘာပါလဲဆိုဆော energy ကဘယ်ရလဲဆိုတဆန်းဖြစ်တယ်နေရောင်ကြီးရတယ်ရတယ်ဓာတ်ရိုက်တော့လည်းကောင်းအင်ထရိုက်ပြီးတော့လည်းကောင်းရတယ်အပင်နေတော့ကတော့ဓာတ်ရိုက်ရတယ်ဘာလို့အပင်နေကနေရောင်ကြီးကိုယူအစာချက်လိုက်တယ်အစာကြီးဖြစ်တယ်အဲ့ဒီအစာကိုငါတို့ဓာတ်ရိုက်စားလိုက်တယ်ငါတို့စီ energy ရောက်တယ်တွယ်ဝိုက်တဲ့နည်းနဲ့စားတယ်ဆိုရင်အိဗယ်ကအဲ့ဒီတိတ်ရွက်တွေကိုစားထားတဲ့အကောင်တွေကိုငါတို့အပြန်စားတယ်ခုနပြောလို့ကြက်တွေဝက်တွေနွားတွေစိတ်တွေအရွက်စားတာလေဟုတ်တယ်မလားစိတ်တို့ဘာလို့အရွက်စားတာလေနွားလည်းမျက်စားကြည့်ရမလားဟုတ်ပြီနော်အဲ့တော့အဲ့ဒီဟာကြီးစားတဲ့ဟာကိုငါတို့ကပြန်စားတာအကိုကြီးများအပင်နေတာမရှိဘူးလေယောင်ကြီးမရှိဘူးအပင်နေမရှိဘူးအပင်နေမရှိနွားကြီးလည်းစားစရာမရှိတော့စားစရာရှိနွားကြီးတေးသွားမယ်နွားကြီးတေးသွားရင်လူတွေလည်းစားစရာမရှိဘူးအဲ့ဒါဆိုလူတွေလည်းလိုက်တေးမယ်တဆင်တဆင်တဆင်အကုန်တေးသွားလိမ့်မယ်နေယောင်ကြီးကမရှိခဲ့ဘူးဒါနော်ဒါပေမဲ့ဆရာတို့ဒီမေးခွန်းမှာကတော့နေယောင်ကြီးကိုငါဆရာတို့နည်းနည်းလေးဖယ်ပြီးစဉ်းစားလိုက်မယ်နည်းနည်းလေးဖယ်လိုက်နေယောင်ကြီးကတော့အရေးကြီးရနော်ဒါပေမဲ့နေယောင်ကြီးကြောင့်ထဲမစဉ်းစားတော့အပင်ကနေပဲစားပြီးစဉ်းစားမယ်ညာနော်အပင်ကနေပဲစားဒါပေမဲ့ main source ကတော့ energy ပဲလာလဲဆိုတော့နေရောင်ကြီးကနေပဲလာနေတယ်။ဟုတ်ဒါပေမဲ့အပင်ကနေပဲငါတို့စစဉ်းစားမယ်။မဟုတ်လို့ရှိရင်ငါတို့ဘာမှစဉ်းစားကြရမရှိဘူးဒီမှာနေရောင်ကြီးပဲထိုင်ဖြစ်နေတာ။ဘာမေးမေးနေရောင်ကြီးလို့ပဲဖြစ်နေမှာမဟုတ်ဘူး။ဒါပေမဲ့ဒါကမဲ့ဟိုအဓိကနေရာကိုတော့ပြောပြတာ။ရမလို့အဲ့တော့နေရောင်ကြီးမရှိရင်ဘာဖြစ်မလဲဆိုတော့တိထားဖို့လိုအပ်တယ်။နေရောင်ကြီးမရှိရင်ကဘာကြီးမှာဘာမှမရှိဘူး။အားလုံးသိသွားတယ်။အခုဒီမျိုးသားတို့ကြားမှုမယ်။ research တွေလုပ်တယ်အဘာကြီးပြင်အကလူတွေလူတွေအနေနဲ့ကဘာအပြင်မမာနေလို့ရမလဲဆိုတာကိုရှာဖွေနေကြတယ်။ကဘာမှာမကတော့ဟုတ်တယ်မလား။မြန်မာလူပြောရင်အင်္ဂါဂျိုပေါ့မားစ်မားစ်မှာနေလို့ရမရငါတို့ရှာဖွေနေတယ်။ဘာလို့ရှာနေလို့ရမရနေလို့ဘာသွားရှာ။ဘာသွားရှာ။အပြင်နေရတော့ရှိတယ်။နေရတော့ရှိ။နေရတော့ရှိ။ရှိ။နော်အဲ့တော့ရုပ်ကမားဆိုတဲ့မားဂျိုဘောကတော့လူကစဉ်းသက်လို့မရသေးဘူးမရဘူးဘာလို့လဲအောက်ဆီဂျင်လည်းမရှိဘူးရေလည်းမတွေ့ဘူးเนาะထားပါတော့ဒါပေမဲ့ငါတို့တနေရာရာပေါ့နေရာတစ်ခုကိုရောက်တယ်ဒီနေရာမှာလူနေလို့ရမရ
ရှာဆိုရင်ဘာရှာလဲဆိုရင်အပင်ကိုရှာတယ်အပင်ကိုရှာတယ်အပင်ရှိရင်လူနေလို့ရအပင်မရှိရင်လူနေလို့မသေးကြတော့ရမလို့အပင်ကိုအဓိကဘာလို့လဲအပင်ရှိပြီဆိုရင်ဘာတွေစဉ်းစားလို့အပင်နဲ့ဆက်ဆက်ပြီးစဉ်းစားလို့ရတယ်အပင်ရှိပြီဆိုရင်တိတ်ချက်ကရေရှိတယ်ရေရှိလို့အပင်ဆိုတာရှိလာတယ်ဒီလားအဲ့တော့ငါတို့ကမအားရှာမလဲဆိုရေဟိုအပင်ကိုရှာတယ်အပင်မှာအပင်တွေ့ပြီဆိုရေရှိတယ်အပင်တွေ့ရင်အောက်ဆီဂျင်ရှိတယ်သဘောပေါက်လားအပင်ရှိရင်အောက်ဆီဂျင်ရှိတယ်နော်ဘာလို့လဲဆိုအပင်ကအောက်ဆီဂျင်ထုတ်တယ်အဲရေကဆွဲမှန်းကိုမတင်ထားတဲ့အတွက်ကြောင့်မလို့ဆရာတို့ကပြန်ပြောရမယ်အပင်ကအောက်ဆီဂျင်ကိုထုတ်တယ်ကာဗွန်ဒိုင်အောက်ဆိုက်ကိုတုံးတယ်ရမလို့လူတွေနဲ့ပြောင်းပြန်လူတွေကဘာကိုယူလဲလူတွေကအောက်ဆီဂျင်ကိုယူတယ်ကာဗွန်ဒိုင်အောက်ဆိုက်ကိုထုတ်တယ်အပင်ကကြတော့ပြောင်းပြန်ကာဗွန်ဒိုင်အောက်ဆိုက်ကိုယူတယ်အောက်ဆီဂျင်ကိုပြန်ထုတ်တယ်ရမလားဒါကြောင့်မလို့အပင်ရှိရင်အောက်ဆီဂျင်ရှိတယ်ဘာလို့ဆိုသူကအောက်ဆီဂျင်ထုတ်ပေးမှာဒါကြောင့်မလို့မိမိတို့သားတို့ကြုံမှုလားတော့မသိဘူးတစ်ပင်ဟေးအောက်ကိုသွားလိုက်ဟာနေလို့ကောင်းလိုက်တာနေလို့ကောင်းလိုက်ဆိုတာတစ်ပင်ကအပင်ကြီးနေလို့ကောင်းနေတယ်ဒါကြောင့်လေအောက်ရောက်လို့ရှိရင်တို့ထုတ်ထားတဲ့အောက်ဆီဂျင်တွေအဲ့အောက်မှာရှိနေရလေအဲ့မှာနေတော့အပင်အောက်ကိုသွားလိုက်တဲ့အချိန်မှာအပင်လေးတွေကအေးနေရပဲရှိလို့ကောင်းနေဆိုပြီးဖြစ်တာဘာလို့လဲဆိုတော့တို့အပင်တွေကနေထုတ်ထားတဲ့အောက်ဆီဂျင်တွေကတစ်ပင်ဝင်ကျင်มาပဲရှိတယ်အဲ့တော့အဲ့တစ်ပင်ဝင်ကျင်နားလောက်ကိုတွားလိုက်လို့ရှိရင်ဘူကအောက်ဆီဂျင်ကိုရှူတိုက်လူကိုအောက်ဆီဂျင်ကိုရှူတဲ့လူဆိုတော့အဲ့မှာရှိနေအောက်ဆီဂျင်ကိုရှူလိုက်ပြီးတော့နေလို့ကောင်းသွားလန်ဆန်သွားတယ်တက်တာတယ်နော်အပူလည်းတက်တာတယ်အဲ့ရမလားအဲ့တော့ဂျိုးတဂျိုးပေါ်မှာလူနေလို့ရမရကိုသိချင်ရင်ဘာရှားလဲဆိုတော့အပင်ကိုရှားမယ်အပင်ရှိရင်ရေရှိတယ်အောက်ဆီဂျင်ရှိတယ်ရေနဲ့အောက်ဆီဂျင်ရှိရင်ရှားရတယ်အကုန်လုံးလုံးလို့ရအောင်အကြောင်းမလို့အခုလက်ရှိဘာလဲဆိုတော့ mass ပေါ်မှာအပင်ရှိမရှိရှားနေတယ်ရှိခဲ့မှာပဲဟိုလူကိုစမ်းတက်ပြီးတော့ဆင်းခိုင်းလို့ရမှာလေမဟုတ်လို့ရှိရင်အပင်တော့မတွေ့ပဲလူချလိုက်အဲ့လူတေးသွားရင်ဘယ်သူသားဝင်ယူမှာလဲရမလားနော်အသက်ကိုတော့ရင်းပြီးဆင်းလို့တော့မရဘူးလေဘယ်လိုဆိုတော့အပင်ရှိမရှိရှာတယ်အပင်တွေ့ခဲ့ရင်တော့နောက်ဆက်စဉ်းစားဘယ်လိုလဲဒါတော့ general knowledge အရာပြောပြတာအနေအရောပဲရောက်ရောက်လူနေလို့ရမြန်သိရင်အပင်ရှိလာလို့စဉ်းစားနော်အပင်ရှိရင်ကျန်တဲ့အရာအကုန်ရှိတယ်အပင်ဆိုတဲ့အမျိုးအစားပေါ်လာတယ်ဆိုကြတဲ့ကနေရောင်ကြီးဆိုတာရှိတယ်နေရှိမှအပင်ဆိုတာရှိတယ်ရေရှိမှအပင်ဆိုတာရှိတယ်ရမလို့အပင်ရှိရင်အောက်ဆီဂျင်ရှိတယ်အဲအဲ့ဒါဒါကြောင့်မလို့နေရာတနေရာကိုရောက်ရင်လူနေလို့ရမြတ်သိရင်အပင်ရှိမရှိရှာနော်အဲ့တော့ဆက်တော့ခဏဆက်ပြောလို့ပဲဆရာတို့ကတော့ဒီနေရောင်ကြီးအကြောင်းတော့တိတ်မပြောတော့ဘူးနော်စိတ်ထဲအသိရပြီအပင်ကနေပဲငါတို့စပြောမယ်နော် Where do you get your energy from မင်းတို့ energy ဘယ်ကရလဲဒါတော့ကလေးတွေနဲ့စဉ်းစားလိုက်ရင်တော့ခုနဆရာပြောတဲ့အချက်တွေကိုဘာမှမစဉ်းစားဘူးကလေးသွေးနဲ့ပဲစဉ်းစားလိုက်နော် energy ဘယ်ရရလဲစားလို့ရတယ်စားလို့ရတယ်ဟုတ်တယ်နော်သူစားလိုက်တဲ့ဟာအသားစားတယ်အရွက်စားတယ်ထမင်းစားတယ်အဲ့ဒီကနေ energy ရတယ်ရမလို့ဒါကြောင့်မလို့ your energy comes from the food that you eat မင်းတို့စားလိုက်တဲ့အစားအစာနဲ့ energy တွေရပါတယ် energy is present passed from one organism to another along the food chain energy ဟာအကောင်တစ်ကောင်ကနေနောက်တစ်ကောင်စီကို transfer လုပ်တယ်ဒါက physics မှာပြောတယ် physics လည်းဒီတိုင်းကမသိရသေးဘူးရှင်နော် energy ဟာ energy can be transferred from one object to another energy ဟာတစ်ခုကနေတစ်ခုစီကို transfer လုပ်တယ်ရနော်တစ်ခုကနေတစ်ခုစီကို transfer လုပ် energy transfer လုပ်တယ်ဆိုတော့အဲ့ဒီပဲဥမာငါတို့ကြက်သားစားတယ်အားရှိတယ်ဆိုတော့ကြက်ထဲမှာရှိတဲ့ energy ကိုငါတို့စီကိုယူလိုက်တာရမလို့ကြက်မှာရှိတဲ့ energy ကိုငါတို့စီကိုယူလိုက်တာအဲ့တော့ energy များတဲ့ကောင်ကိုစားရင် energy များတဲ့ကောင်ကိုစားရင် energy ပိုရမယ်ရှင်းရှင်းလေးရမလို့ဒါလည်းလိုလိုဘယ်လိုအရေးစဉ်းစားလိုက်လို့ရ energy များတဲ့ကောင်ကိုစားရင် energy ပိုရမယ်ကြက်နဲ့အမဲကြက်နဲ့နွားနဲ့ဘယ်ဟာ energy ပိုရမယ်ထင်လဲကြက်နဲ့နွားနဲ့နွားနွားရမယ်နော်ရှင်းရှင်းလေးပဲကြက်မှာရှိမဲ့ energy နွားမှာရှိမဲ့ energy ကိုချိန်ထိုးလိုက်နွားတဲ့ကောင်မှာရှိမဲ့ energy ကပိုများမှာသိကြတယ်အကောင်လည်းကြီးတယ် muscle လည်းပိုရှိတယ်နော်အားလည်းပိုရှိတယ်လေထုံနေတဲ့ကောင်ကိုကြက်ကလည်းမထုံနိုင်ဘူးနော်အဲတော့နွားမှနေစုအဲတော့ရှင်းရှင်းလေးဘဲကောင်ကိုစားရင် energy ပိုရှိမလဲဘဲကောင်ဟာ energy ပိုရှိလဲဘဲကောင်ကိုစားရင်အားပိုရှိလဲလို့မေးဘဲကောင် energy ပိုရှိတယ်စဉ်းစားလိုက်အဲ့ကောင်ကိုစားအားပိုရှိရှင်းရှင်းလေးပဲနော်အားကြောင့်မလို့အမဲသားစားရင်အားရှိတယ်လို့ပြောကြက်သားထက်စားတယ်ညာနော်အားဆိုစဉ်းစားကြရှိတယ်ဟာငါတို့ဒီတဲ့ပို့ပြီးတော့အသားစားတွေကိုစားရင်ပိုအားရှိမလားဆိုပိုရှိတယ်အဲ့မဲ့ဖမ်းရလည်းမလွယ်တော့မလွယ်ဘူးဝင်းညွေလည်းမလွယ်ဘူး
အဲ့လိုကြီးလိုက်စားတယ်လို့တော့ legal လည်းမဖြစ်ဘူး။ဟိုမှာပြောရရင်ကြားရချင်းတဲ့တွေမှာလို့စားရင်သူအားရှိမှာလို့ရှိမှာ။ရမလို့။ပိုရှိမှာ။ဒါပေမဲ့ဖန်စားလို့လည်းမလွယ်ဘူး။သူတို့ကိုယ်တိုင်တော့ကိုယ့်ပြန်ဖန်စားရင်စားပါ့မယ်။မွေးမြူရေးလောက်ထားလို့တော့နော်ဟုတ်တယ်နော်။ကြားမွေးမြူရေးလုပ်ပြီးကြားစားမယ်လို့တော့စိတ်ကူးမရှိနဲ့မရဘူးလေ။အဲ့ဒါလေ။ဒါပေမဲ့အားပိုရှိမှာဆိုရှိမှာ။ဘာလို့လဲဆိုစဉ်းစားရိုးရိုးလေးပဲစဉ်းစားကြည့်လေ။မြက်စားတဲ့နွားတော့အဲ့လိုအားရှိရင်အသားစားတဲ့ကြားဟာပိုအားရှိအသေးကြတယ်။ကြားတာတို့ဘာလို့ပါပိုအားရှိမှာနော်။ဒါပေမဲ့လွယ်ဘူးစားဖို့တော့မလွယ်နော်အဲ legal လေးတိတ်မဖြစ်ဘူးတချို့နိုင်ငံတွေမှာ legal မပေးဘူးနော်အဲဒါဆိုရင်နည်းနည်းမျိုးသုံးသွားတယ်ငါကိုရရှာနေဘူးနော်ဟောဆက်မယ် your energy can from the food that you eat main စားလိုက်တဲ့အစားအစာနဲ့ energy ရတယ်တဲ့ energy is passed from one organism to another along the food chain energy ဟာတစ်ခုချင်းစီ transfer လုပ်တယ်အောက်ကပုံလေးဟုတ်ကြည့်ကြည့်ပုံရဲ့ပထမပုံက grass မြက်လေးမြက်ကိုဘယ်သူကစားလိုက်လဲ cricket နှံကောင်လိုကောင်ကစားလိုက်တယ်နံကောင်ဘလူးစားလဲစပိုက်တာစားတယ်စပိုက်တာကို small bat ကစားတယ် small bat ကို hawk ကစားရမလားအဲ့တော့ဒီနေရာမှာစဉ်းစားကြရရှိရင်အပင်နေမရှိတော့လို့ရှိရင်စွန်နေမျိုးသုံးသွားမယ်သိငှက်တွေမျိုးသုံးသွားမယ်လို့ပြောရင်မှန်လားဆိုမှန်တယ်သဘောပါလားအစ်စင်ရင်စဉ်းစားပါလားအပင်နေမရှိတော့ရင်စဉ်းစားကြည့်လေအပင်နေမရှိတော့ရင် cricket တွေတေကုန်မယ် cricket တွေတေရင် spider တေမယ် spider တေရင် small bat တေမယ် small bat တေ hawk တေပြောနေတာကဟော့ကဒီအပင်ကိုစားရတော့မဟုတ်ဘူးဒါပေမဲ့အပင်ရှိရင်သူလည်းသိတယ်ဒါတို့လူတွေလိုပဲပေါ့ရမနော်အသက်ဆင့်ချင်းသွားနေတာအဲ့ဒါကိုနားလည်ဖို့လိုတယ်အပင်မရှိရင်ဘာဖြစ်မလဲဆိုတာသိဖို့လိုတယ်အပင်မရှိရင်အကုန်သေကုန်လိမ့်မယ်နော်တဆင့်ချင်းသိမှာရမနော်အကျိုးကတော့ပြောရတယ်ဒီမှာအပင်မရှိဘာဖြစ်ငါတို့အယူအမစားတာအသားကြီးပဲစားနေဆိုပေမဲ့လည်းမရဘူးအဲ့ဒီအသားကြီးပါမရှိတော့ဖြစ်သွားတယ်အပင်မရှိဘူးငါတို့စားနေတဲ့အကျက်တွေနွားတွေအကုန်လုံးမရှိတော့ဘူးဒါကြောင့်မလို့အပင်တွေကိုငါတို့က producer လို့သတ်မှတ်တယ်ထုတ်လုပ်သူအပင် producer အပင်မရှိရင်အရာအလုံးမရှိတော့နော်ဆက်မယ်အဲ့တော့အဲ့ဒီ food chain နဲ့ပတ်သက်အောက်ကပုံလေးကိုကြည့် food chain မှာမြားလေးကိုထေချာကြည့်မြားဒီမြားဟာဘဒုစီမှာရှိတဲ့ energy ကဘဒုစီတို့ရောက်သွားလဲဆိုတာကိုပြတယ်နားလည်ဖို့လိုတာနော်တော့ဒီနာ cricket စီမှာရှိတဲ့ energy ကစပိုက်တာစီကိုရောက်တယ်။အပြုတ်လဲဆိုတော့ cricket ကိုစပိုက်တာစားလိုက်လို့စပိုက်တာစီမှာရှိတဲ့ energy က small bug စီကိုရောက်တယ်။ဘာလို့လဲဆိုတော့ small bug ကစပိုက်တာကိုစားလိုက်တယ်။ဘာလို့အဲ့လိုပြောလဲလို့ပြောရင်ဆရာတို့အနေနဲ့စာမေးပွဲမှာအဲ့ဒီညားကောင်းကြီးထိုးတာမှရင်တုံညတန်းရမယ်။ညားကောင်းထိုးတာမှရင်တုံညရမှာနော်။မျိုးသားတို့ဒီမှာ foot chain foot web တွေနောက်ပိုင်းတွေမှာဆွဲရလိမ့်မယ်။ဆွဲတဲ့အချိန်မှာညားကောင်းထိုးတာမှရင်တတ်မှတ်မှများတော့ဖြစ်သွားတယ်။အာကိုကတော့ထိုးထားတာဆွဲထားတာရမှန်နေတာပဲဒါပေမဲ့ညားရဲ့ခေါင်းကဥတီတဲ့ပုံစံကဥမာပေါ့နော်ပြောင်းပြန်ဖြစ်ပြီးတော့ grass pad ကိုလာပြီးထိုးနေတယ်ဆိုရင်တခါလေ3ညတန်းရနေမှတ်ပေးတော့နေမှတ်မှာတိုးရိုးရိုးညားကောင်းလေးမှန်ရင်တော့မှညာဟိုတချို့ဟာကြီးမှားလို့ရှိရင်တော့မှကိုကလေးမှတ်မှာ3မှတ်တော့ဘာလို့ရအောင်မလဲသိလားဒါပေမဲ့အဲ့ဒီညားကောင်းကြီးပြောင်းပြန်ဆွဲလိုက်လို့ရှိရင်တော့တခါလေ3ညတန်းရမှာမလို့ညားကောင်းတော့လုံးဝပြောင်းပြန်ဆွဲလို့မရဘူးညာရဲ့ဥတီရာဟာဘဒုစီကဘဒုစီတို့ energy transfer လုပ်လဲဆိုတော့ပြတယ်ညာလုံးဝပြောင်းပြန်ဆွဲလို့မရဘူးတေချာသတိထားနော်ဟိုစာမွေးမှာဆွဲတဲ့လူတွေရှိတယ်နှံ့ညောဖို့တော့ကောင်းတာပေါ့နော်အကြီးဆွဲထားတယ်ဆွဲထားပြီးတုံညရအောင်ဘာလို့လဲဆိုတော့ဒီညာကောင်းဥတီချက်ကြီးမှားနေတယ်ညာကောင်းဥတီချက်မှားလိုက်တာနဲ့ဆရာတို့ကအတိတ်ပဲဘာပောက်သွားလဲဟုတ်တယ်မလားဟိုက hawk ကို small bug ကြီးကစားပြစ်တယ် small bug ကို spider ကစားတယ် spider ကို cricket ကစားတယ်ပြောင်းပြန်နေကုန်ဖြစ်ကုန်ပြီရမလို့အဲ့တမမမြရတယ်။တခါလေးတုံညာတန်းရပြီနော်။ဒါတော့မြားကောင်းကိုတော့တေချာပြုဆိုင်ဖို့လိုလိမ့်မယ်နော်။နောက်ဆက်ကြည့်မယ်။ Every food chain begins with a plant နော်။နောက်တစ်ပိုင်းမှာသူကပြောတာက food chain တိုင်းဟာအပင်နဲ့စတယ်။ရမလို့ Every food chain begins with a plant ပြောပြတာအပင်နဲ့စတယ်။အပင်ရှိမှတရားအရာရှိတယ်နော်။ဘာလို့လဲ။အပင်မှာသူ့ရဲ့ဆွမ်းအားတွေရှိတယ်။လူတွေမလုံထိုင်တဲ့ဆွမ်းအားတွေအပင်မှာရှိတယ်နော်။ဘာလဲဆိုနေရောင်ခြည်ကနေပြီးတော့အစာတွေချက်လို့လေ။အဲ့လိုလူတွေချက်နိုင်လားမချက်နိုင်ဘူးမချက်နိုင်ဘူးနော်အပင်တွေကိုကြည့်ကြည့်လိုက်အပင်တွေကနေရောင်ခြည်ကိုယူပြီးတော့သူကတော့မြေရောက်ထဲမှာရှိရရေကိုသုံးပြီးတော့အစာချက်တယ်အားမစားကြမလို့နော်သွားကျွေးစရာမလိုဘူးဘာမှအစာသွားကျွေးတယ်အပင်ကအစာကျွေးစရာမလိုဘူးဟုတ်တယ်နော်သူမှတတ်သူနေရောက်ထဲမှာရှိရရေကိုစုပ်တယ်နေရောင်ခြည်ကိုသုံးတယ်လေထဲမှာရှိတဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုသုံးတယ်သူ့စီမှာရှိတဲ့ကလိုရိုဖီးဆိုတဲ့အစိမ်းရောင်ဂျယ်လေးနဲ့အစာချက်တယ်ရလာတဲ့အစာတွေကိုတင်ထားတယ်လိုအပ်တဲ့အချိန်မှာပြန်သုံးတယ်
ဒါပဲဒါအပြင်လုပ်နေတဲ့ function အဲ့တော့ဆက်ကြည့်မယ် every food chain begins with a plant food chain တိုင်းဟာ plant အပြင်နဲ့စတယ် plants capture energy from light and transfer some of the energy into food that they make capture သွားဖမ်းယူတယ် capture ဖမ်းယူနော် plants capture energy from light အလင်းရောင်ကနေ energy ကိုဖမ်းယူလိုက်တယ် and transfer some of the energy into the food that they make ပြီးတော့အဲ့ energy တွေကိုအစာသူတို့အစာထဲမှာ energy ပုံစံပြောင်းပြီးတင်ထားလိုက်တယ် when we eat food ငါတို့အစာစာကိုစားလို့ရှိရင်သူတို့တင်ထားတဲ့အဲ့ဒီ energy ကိုငါတို့ရတယ် we get some of the energy အဲ့တော့သူကဒါသူတင်ထားတဲ့ဟာတွေကိုငါတို့ကယူစားလိုက်တာဒါပဲအဲ့တော့သူတင်ထားတဲ့ဟာတွေကအခုစီရောက်ပါတယ်ငါတို့ energy ရတယ်ငါတို့ကကိုယ့်ဘာကိုမထုတ်လောက်နိုင်ဒါကြောင့်ငါတို့ကပူယူစားထဲမှာမပါဘူးရနော်ဘာလို့လဲဆိုတော့ငါတို့အစိမ်းရောင်မရှိဘူးလူတွေကမစိမ်းဘူးလေစိမ်းနေတဲ့အရာတွေကပဲအစာချက်တယ်စိမ်းနေတဲ့အရာဆိုတာတဘာဝတိုင်းစိမ်းနေအောင်ပြောနော်အစိမ်းရောင်တုတ်တိုင်းဟာပြောရမှာမို့နော်တဘာဝတိုင်းစိမ်းနေတဲ့အရာတွေကပဲအစာချက်နိုင်တာများတယ်များတော့အပြင်တော့ခုနကပြောတဘာဝတိုင်းစိမ်းနေတဲ့ဟာဆိုတခါကြီးမှာပါရှိတယ်အပင်ပဲရှိဒီချာစဉ်းစားကြည့်လိုက်တဘာဝတိုင်းစိမ်းနေတဲ့အရာတွေကအပင်ပဲရှိတယ်ရင်ကြီးတွေရှိတယ်ရင်ကြီးဆိုတာကအပင်စင်းထဲမှာဝင်တာပဲလေနော်အပင် lower plants အဲ့လိုမျိုးနော်ဒါကြောင့်မလို့ဘာလို့စိမ့်နေလဲစိမ့်နေတဲ့အဲ့ဂျယ်တခုရှိရပါတော့အဲ့ဂျယ်ကြောင့်အစာချက်နိုင်တယ်အစာချက်နိုင်တဲ့အတွက်ကြောင့်မလို့သူတို့တွေကဘာလို့လို့ရတယ်နော် producer တွေဖြစ်လာ In this unit we will look at how plants use energy from light to make food ဒီ unit မှာတော့အပင်တွေဟာအလင်းရောင်သုံးပြီးဘယ်လိုအစာချက်လဲဆိုတာကိုရှင်းပြမယ်တဲ့ရမယ်နော်အဲ့တော့ဘိုင်ယိုနေတဲ့နေရာမှာမကြက်ရမလားလို့မင်းကြက်ရှင်လည်းကြက်ပေါ့တချို့အကြောင်းတွေကိုပဲကြက်အကုန်လုံးကြက်စရာတော့မလိုဘူးเนาะတချို့အကြောင်းတွေကိုကြက်အကုန်လုံးဖတ်ထားပြီးတော့ငါအနေနဲ့ဒီအကြောင်းလေးတော့ကြက်ထားတင်တယ်လို့ထင်တဲ့အကြောင်းကိုကြက်တာအကုန်ကြက်စရာမလိုဘူးကြက်ထားဆိုတဲ့အဓိပ္ပာယ်ကလည်းစာမေးခန်းထဲရအောင်အဲ့တိုင်းရေးလို့ပြောချင်တာမဟုတ်ဘူးเนาะကြက်ထားဒီ point လေးတွေကိုကြက်ခိုင်း point ကိုကြက်တယ်လို့ကိုကိုကိုစာပိုက်ကိုဖတ်ပြီး point ကိုကြက်တာအဲအထဲရောက်လို့ရှိရင်ကိုကိုကိုနားလေတယ်လို့ရေးလို့ရတယ်အစာပိုက်လိုက်ကြီးအလို့ရနေလို့စာပိုက်လိုက်ကြီးရေးတယ်ရတယ်โอเคမရဘူးကျွန်တော်ကမေ့သွားတယ်အတိတ်ပဲနားလေတော့တယ်အတိတ်ပဲပောက်တယ်တိုင်းရေးရတယ်ရမလို့ဒါပေမဲ့အခုအချိန်ရစပြီးတော့ဟိုစာမေးပွဲဖြေတဲ့နေရာမှာဒုံးတိဖြေတာရေတော့လုပ်လို့မရဒုံးတိရေတော့ဖြေလို့မရနော်ဒုံးတိဆိုတဲ့အတိတ်ပဲရပါလေဆိုတော့အဲ့ဒါမှပြောရမယ်ဆိုဒုတိယဆိုတဲ့အိပယ်ကဇာတို့ဒီ international school မှာဖြေတဲ့ပုံစံပေါ့နော်ဟိုဘက်တွေနဲ့နည်းနည်းကွာလိမ့်မယ်နည်းနည်းတော့ကွာလိမ့်မယ်ဟို private school တွေ government school တွေနည်းနည်းတော့ကွာလိမ့်မယ်ဘာလဲဆိုတော့ဟိုအဖြေတစ်ခုကိုဖြေဖို့အတွက်ကိုတိုက်တဲ့အဖြေဖြေခွင့်ရှိတာဟုတ်တိုက်တဲ့အဖြေဖြေခွင့်ရှိတယ်ဟိုအတိအကျကြီးမပြောထားတော့အဖြေတစ်ခုကိုဖြေမယ်ဆိုကို့မှာ reason ရှိဖို့လိုအဲ့ reason ကိုအရင်ပြောရအောင် reason တွေပဲဖြေရင်ပေးတယ် reason တွေပဲဖြစ်ရင်ပေးရမလို့ကျောင်းလေးတောင်ဒီမှာရှိနေတဲ့ဥမာ16ယောက်ရှိတယ်16ယောက်ကအဖြေတူချင်မှတူတယ်ဒါပေမဲ့သူတို့ရှိမှာဘုံအဖြေစီဥတည်ပြီးသွားတော့ရှိမှာရေးပုံရင်းနှီးတူချင်မှတူတယ် writing မိုင်းဆိုင်ရာတူချင်မှတူတယ်ရမလို့အတိတ်ပဲတူရင်ပေးတယ်ဒုံးတိဆိုတဲ့ဥမာဇာခွနမေးခွန်းတစ်ခုမေးလို့ပေါ့အခြေတန်းတော့ခြေတန်းမှာမေးတာမြို့ထဲမှာမြို့မှာနေရတာကိုကြိုက်လားတဲ့အမမောင်ကြေးလက်တော့ရမှာနေရတာကိုကြိုက်လာအဲ့လိုမေးခွန်းမျိုးအိမ်ဆံမပြောပြရနော်ဘာလို့မတော့မေးမှာမဟုတ်လားအင်္ဂလိပ်စာမှာမေးလိုက်တယ်တော့မျိုးဒီမှာနေရတဲ့လူတွေနဲ့မြို့ပေါ်မှာနေရတာကိုကြိုက်လာကြေးလက်တော့ရမှာနေရတာကိုကြိုက်လာမေးခွန်းကဒါပဲမေးမှာကိုကိုဖြေကိုကြိုက်တာကိုဖြေလို့ရတယ်ဒီလားဒါပေမဲ့ဒုံးတိဖြေတယ်ဆိုရင်အိဗေကဒီအဲ့ဒီမေးခွန်းကိုပါမေးကမေးပြီအဲ့တိုင်းပဲဆရာပြောတဲ့တိုင်းမေးလိုက်ပြီမြို့ပေါ်မှာနေရတာကြိုက်လားဒါမှမဟုတ်ကြေးလက်တော့ရမှာနေရတာကြိုက်လားဟာတယောက်ကဖြေလိုက်တယ်မြို့ပေါ်မှာနေရတာကြိုက်တယ်မှန်လားမှန်လားဆိုရင်တော့မမှားဘူးလေမှန်တယ်ရောဟုတ်တယ်သူ့ကိုမေးရရှင်းရှင်းလေးပဲနေမြို့ပေါ်မှာနေရတာကြိုက်လားကြေးလက်တော့ရမှာနေရတာကြိုက်လားဆိုတော့ तू ကမြို့ပေါ်မှာနေရတာကိုကြိုက်လို့ तू ကမြို့ပေါ်မှာနေရတာကြိုက်တယ်လို့ဖြေတာလေမှားလို့လားမမှားဘူးလေဒီကလူတွေကောင်းခါနေတော့ပါအကုန်လုံးကတော့မှနေရတာကြိုက်တာကြေးလက်တော့ရမှာနေရတာကြိုက်ကြတာဟုတ်လားအဲ့လိုမျိုးလားအဓိကတော့ပြောချင်တာအဲ့ဒီလိုမျိုးပေါ့
ဗာရီအဲ့လိုမျိုးပေါ့နှစ်ခုပေါ့ဒါမျိုးဆို choice ဆိုခေါ်နော် choice ရွေးရဘဝနေရကကြိုက်လားတိရတော်ကနေရကကြိုက်လားဆိုရင်ကိုက reason ရင်ပေးရ reason ရင်ပေးရကိုရွေးချယ်မှုကိုအရင်မလုပ်ရအဲ့ဒါလေးနည်းနည်းလေးသတိထားဖို့လိုလိမ့်မယ်နော် reason ဆိုတာပြအဲ့ဒီပဲကွာကိုကိုပြအဲ့ဒီစာကြောင်းကိုကရေးတော့မယ်စရေးတော့မယ်ဖြေမယ်ပေါ့ဖြေမယ်ဆိုလို့ရှိရင်ဘာဖြေရအာမျိုးပေါ်မှာနေတာကကျေးလက်တော်ရမှာနေရတဲ့ရှင်ရင်ဘာလေးပိုကောင်းတယ်ဘာလေးပိုကောင်းတယ်လို့ထင်တယ်မေးလိုက်ပါဦး your own idea မျိုးပေါ်မှာနေတာဘာလေးပိုကောင်းတယ်ဒါမှမဟုတ်ဒါမှမဟုတ်နော်ကျေးလက်တော်ရမှာနေတာကိုကောင်းပါတယ်လို့ဖြေလဲရတယ်ဇာတ်တော့အမှတ်လိုက်ပေးမှာပဲဒါပေမဲ့ခုနပြောလို့ပဲပါလေ reason reason ရှိဖို့ဘာကြောင့်ကိုကကျေးလက်တော်ရမှာနေရအောင်ကြိုက်တယ်အဲ့လိုမျိုးအဲ့တော့ခုနမေးဖို့မှာဆရာတို့ကတော့ကဲမျိုးပေါ်မှာနေရအောင်ကြိုက်တဲ့ဘက်ကနေရက်တည်မယ်ကွာအဲ့ဒါဆိုဘယ်လိုဖြေမလဲခုနဆရာပြောလို့ပဲငါမျိုးပေါ်မှာနေရအောင်ကြိုက်ပါတယ်လို့အဲ့လိုပဲဖြေလိုက်မှန်လားဆိုမှန်တယ်အမှတ်ရလားဆိုမရဘူးရှင်းလားမသိအမှတ်ရော့သွားတယ်အမှတ်ရော့သွားတယ်ကိုကဖြေလို့ရှင်ဟာစာတန်းနဲ့ပေတန်းနဲ့တေချာရှင်းပြပြီးတော့မှဖြေရဘာလဲဆိုဟာမျိုးပေါ်မှာနေရတာဟာကြီးလက်တော့မှာနေရတာတဲ့စာလို့ရှင်ရင် infrastructure တွေပိုကောင်းတယ် infrastructure ဆိုတာသိလား infrastructure ဆိုတာ out structure ဆိုတာအဆောက် infrastructure ဆိုတာအခြေခံအဆောက်အုံတွေပိုကောင်းတယ်အခြေခံအဆောက်အုံဆိုတဲ့အဓိပ္ပာယ်ကလမ်းလမ်းတွေကဒါးတွေပိုက်တွေပိုကောင်းတယ်ဟုတ်တယ်နော်မျိုးပေါ်မှာကြီးလက်တော့နဲ့ရှင်ရယ်လေကြီးလက်တော့ရလမ်းနဲ့မျိုးဝလမ်းမရပိုကောင်းတယ်ယောလားဆရာယောပါပြည်လက်တော်မှာဆိုတော့မြေနီလန်းတွေသွားနေရမယ်ကွာနွားလေးလေးနဲ့သွားနေရမယ်ကွာဟုတ်တယ်မလားမြို့ပေါ်မှာဆိုကားနဲ့သွားရမယ်ကွာအဲ့တော့ transportation ပိုကောင်းတယ် infrastructure တွေပိုကောင်းတယ်တိုက်တွေကပမာပိုများတယ်မြို့ပေါ်မှာပိုများတယ်ကြီးလက်တော်ရမှာနည်းတယ်ဟုတ်တယ်နော်ရက်စင်မီမြို့ပေါ်မှာပိုမှန်တယ်ပေါ့နော်အဲ့နေဘက်မှာပိုဆုံးမယ်ပြီးတော့ number set တွေခုနကပြော transportation bus တွေရထားတွေကားတွေမြို့မှာပုံများတယ်တက်စီတွေဇွာမှာငှားလို့မရဘူးဟုတ်တယ်နော်မြို့ရဲ့ကောင်းတဲ့ချက်တွေကိုပြောပြနေတာဒါကြောင့်ကိုကဖြေလို့ရှင်ဟာကျွန်တော်အနေနဲ့ကတော့ပြန်လာမြို့ပေါ်မှာဆိုရင် infrastructure တွေကပိုကောင်းတယ် transportation တွေကပိုကောင်းတယ်အကြမ်းမြင့်ပြောပြနော်ဆရာအနေနဲ့ပြီးွားရင်ဘာရှိ opportunities job opportunities educational opportunities ပိုကောင်းတယ်ပညာရေးနဲ့ပတ်သက်လို့ရှင်မြို့ပေါ်မှာအကြောင်းကောင်းတွေပိုရှိနိုင်တယ်เนาะ international school တွေပိုများတယ်ပြီးွားရင် job opportunities အလုပ်အကိုင်းခွင့်လန်းကမြို့မှာပိုများမယ်ကြီးလက်တော့ရတဲ့ဆိုင်ဒါတွေဒါတွေဒါတွေအကြောင်းမလို့ကျွန်တော်အနေနဲ့မြို့မှာနေရတာကို prefer လုပ်ပါတယ်အဲ့လိုဖြေရရမလို့ခုနလိုမျိုးတန်းပြီးတော့ဖြေတာမျိုးရှောင်ရမယ်ရမလို့ yes or no ရေရှောင်ရမယ် yes လို့ဖြေဖို့ရေးဖို့ reason ပေးရအဲ့လိုပဲခုနပြောလို့အဲ့လိုမေးလို့ကအကုန်လုံးမြို့ပေါ်ပဲကြိုက်ရမလို့ပြောတာမဟုတ်ဘူးကြီးလက်တော့ရအောင်ကြိုက်တဲ့လူရှိနေတယ်ကြီးလက်တော့ရတယ်မှာလေသူကကြီးလက်တော့ရရဲ့ reason ကိုပေးရငါကြီးလက်တော့မှနေရတာ stressful lifestyle နေမရှိဘူး stressful lifestyle ဟုတ်တယ်မလားတနေ့တနေ့ဟိုကားလန်းကူးတာမျက်လုံးဖိတ်ပြီးကူးလို့ရတယ်ကြီးလက်တော့ရမှာကားမရှိဘူးဟုတ်တယ်မလားနော်အေးဆေးကူးလို့ရတယ်မနက်အိပ်ရာကြိုက်တဲ့အချိန်ထားလို့ရတယ်အလုပ်သွားစရာမရှိဘူးပြောတာနော်ကြည့်လိုက်တော့ရမှာဟုတ်ပြီနောက်တစ်ချက်ကတဘာဝဇာတ်ကြီးကိုခံစားလို့ရတယ်နေဝင်နေထွက်ချိန်တွေကြည့်လို့ရတယ်ဒါကြည့်လိုက်တော့ရဲကောင်းတဲ့ချက်တွေနော်ဟုတ်လားပြီးွား air pollution တွေကိုရှောင်ကျဉ်လို့ရတယ် noise pollution တွေကိုရှောင်လို့ရတယ် air pollution ဟာမှာကားတွေမရှိဘူးဆက်ရုံတွေမရှိဘူးလေထုကတန့်ရှင်းတယ် noise pollution နားမငြိမ်ဘူးကြည့်လိုက်တော့ရအောင်တွားဖို့တဲ့လို့ဆိုသိပါလိမ့်နော်နားမငြိမ်ဘူး noise pollution အဲ့ဒါကြောင့်မလို့ကျွန်တော်ကျမအနေနဲ့ကြီးလက်တော်ရမှာနေရတာကိုပိုကြိုက်ပါအဲ့လိုရေးလဲရဒါကြောင့်မလို့အဖြေဟာဆရာတို့အနေနဲ့အကုန်ဖြစ်နေကိုအမြင်ကိုစိတ်ကိုကိုအသွေးခေါ်နေကိုရေးရမှာဖြစ်တယ်ဆရာအနေနဲ့ဒီမိန်းကုန်းတစ်ခုမိန်းထားလို့ဒီမိန်းကုန်းအဖြေကဒါနောလို့ပြောထားရင်လည်းဒါမဖြေပဲတခြားဟာဆိုင်ရဆိုင်ရဖြေရရဒါကြီးကိုပဲအလွတ်ကျက်ပြီးဖြေလို့လည်းမရဘူးဒါမင်းမယ်လို့လည်းမပြောဘူးနော်ဒီတွေကဟိုင်မေးမယ်လို့မပြောဘူးဒါပေမဲ့ဒါတွေကတော့ practice နားလည်ရမယ်ဖတ်ရမယ်ဥမာကွာဆရာအခုပြောလိုက်တဲ့စာပိုက်တွေအပေါ်မှာတိတိလေးပဲပြီးလိုက်တော့เนาะအဲဒီမှာကြည့်အဲ့စာပိုက်ကတော့ပြန်ဖတ်တယ်အဲ့စာပိုက်ကိုပြန်ဖတ်တယ်ကိုယ့်အကိုဖတ်ကြည့်ဟာ where do you get your energy from အဲ့ဒါကြီးချက်ထားစရာမလိုဘူးလေဟုတ်တယ်မလား
นะพายงไปว่าดีอย่าง Where do you get your energy from เอา energy ไปยายาสาสาอย่างเพราะตัวยีทาร่าพี่ energy เดียว่าคนเซียนาร์ออร์แกนิซิโอ transfer เลือดเลย Every food chain has plants inside. Plants capture energy from light and transfer some energy into that food that they make. I mean, how energy will pan like that? You are right, energy will pose and tell me you do a salary my thing high. Otherwise, I'll salary energy yard. You might do not able to. Who are they? Someone got him. I don't need them. I'm going to do it. I don't know. I energy will pan it. Plants capture energy from light. I don't know. Just have them. Plants use energy from light. Plants use sand. Plants use light energy. When plants use light energy. When plants capture energy from sunlight, when plants use light energy, capture เนี่ยมาไม่รู้นี่เนี่ยใช้ได้ยังรู้อย่างเลย plants เนี่ยมาเลย green plants รูปยาวตรงเลยอย่างเลยยาวล่ะ energy from light กับ sunlight รูปยาวยี่เลยอย่างเลย light energy รูปยี่เลยอย่างเลยใช้ได้รู้ยี่รู้อย่างยาวมียี่วันรู้อย่างกูจะที่ยาวรู้ยี่รู้อย่างวิโดแล้ววิโดใช้ตุกโจทาร์ transfer sound energy into food that they make transfer รูปยาวเลยทาร์เลยไอเนี่ยมาเราจะเนี่ยสรุปยาวมียี่เลย transform รูปยี่เลยอย่าง transform the light energy into other potential energy and store in food ใช้ได้ยี่รู้อย่างเลยเพราะฉะนั้นงั้นอังกฤษอาจจะช่วยช่วยเราเยอะอย่างเลยแต่แม้อารมณ์อุติเจก้าพาเลยสุดหรอกเสียคนนั้นเมียมาลูกเยาว์ว่าอุติเจไหมถ้าเป็นหา energy โอเพนเนี่ยพายมีจะใช้ energy ตรงนั้นเปล่ามีอยู่ดูสาเทมาติงทายแต่ไอ้ที่ได้ไปเป่าเองบีบีอย่างเนาะแล้วนี่ก็น่าเลยพูดดูเลยยี่ด่าเนาะว่าอังกฤษช่วยเจมูกบอมูทีบีใช้ได้ยี่รู้อย่างဟုတ်ပြီဆက်ကြည့် making with light making ဆိုတာပြုလုပ်ခြင်း light အလင်းရောင်နဲ့ပြုလုပ်ခြင်းဆိုတာခုန photosynthesis ကိုပဲသူကပြန်ပြောမှာ making with light ရမလား light ကအလင်းရောင် with making ဆိုတာပြုလုပ်တယ် making with light ဆိုတော့အလင်းနဲ့ပြုလုပ်ခြင်းဆိုတော့အစာပြုလုပ်တာကိုပြောတာเนาะ photo ရဲ့အဓိပ္ပာယ်အားလုံးသိပြီလားဖြစ်တယ် photo မသိရင်လည်းအခုသိအောင်ကြည့်လိုက်เนาะ photo means to do with light photo ဆိုတဲ့အဓိပ္ပာယ် photo လို့တွေးလိုက်တာ ਨੇ နော်ဖိုတိုဆိုတဲ့စလုံးတွေးလိုက်တာ ਨੇ to do with light ဆိုတဲ့အဓိပ္ပာယ်ရှိတယ်စလုံးတွေမှာလေ synthesis means making synthesis ဆိုတာပြုလုပ်ခြင်းဆိုဒါကြောင့်မလို့ photosynthesis means making with light ဖိုတိုဆိုတဲ့စလုံးကိုတွေးလိုက်တာ ਨੇ to do with light လို့ပြောအဲ့တော့ဒီမှာရှိတဲ့အကြောင်းအကြောင်းတွေဖိုတိုပါတဲ့စလုံးတခြားအလုံးဘာတွေတွေးဘူးတွေလဲကြားဘူးတွေလဲဘာမှမကြားဘူးလေဖိုတိုဆင်သေစစ်ကိုပထမဆုံးကြားဘူးတဲ့ဖိုတိုစလုံးကမဟုတ်ပါဘူးအေးတခြားဖိုတိုနဲ့စတဲ့စလုံးကြီးကြားဘူးလားရှိလိမ့်မယ်ဘာလဲလဲဖိုတိုဂရပ်ဖိုတိုဂရာဖာဖိုတိုဂရာဖာဖိုတိုဂရာဖာဖိုတိုဂရာဖ်ဟုတ်ပြီနော်ရှော့ဖိုတိုရှော့ဟွန်းဖိုတိုမီတာဖိုတိုကော်ပီယာရမယ်နော်ပြောနေတာကဟုတ်တယ်မလားအခုဒီမှာထိုင်နေတဲ့ကျောင်းသားကျောင်းသူတွေနဲ့ကိုသိတဲ့ဖိုတိုနဲ့စတဲ့စလုံးကြီးဟုတ်တယ်နော်အညာကြီးမတူနိုင်ဘူးမိကောင်ကအဲအောက်အောက်မှာအောက်မှာကြည့်လိုက် question number 1ကိုကြည့်လိုက် question number 1ကိုကြည့်လိုက် think of two more words that begin with photo what does each of your words means ကျနော်ဖိုတိုနဲ့စတဲ့စလုံးနှလုံးပြောပြရတယ်ပြီးတော့အဲ့နှလုံးရဲ့အဓိပ္ပာယ်ရေးပြတယ်ဒီလောက်ပေါ့ကျွန်တော်ခုနကကျောင်းသားကျောင်းသူတွေနေနေတယောက်နဲ့တယောက်ဘယ်စားတရားထွက်လာတာမတူ photograph photoshop photocopier photographer photography ရမလို့ကြိုက်တဲ့နှလုံးရေးလို့ရတယ်။ကျားတို့တွေနဲ့ဟာဘယ်နှလုံးရေးဆိုပြီးပြောမှာမဟုတ်ဘူး။ဖိုတိုလို့တော့ရေးလို့မရဘူး။ဒါမှဟာဖိုတိုရိုက်တယ်ဖိုတိုရိုက်တယ်ဆိုတော့မြန်မာလိုကအတူကောက်ပြောကြတယ်ဆိုတော့တကယ်ဖိုတိုဂရာဖ်နော်ဖိုတိုဂရာဖ်ဓာတ်ပုံရိုက်တာလေ။ဖိုတိုဂရာဖ်ရဲ့အတူကောက်ကတော့ဖိုတိုဆိုပြီးတုံးရအခုဆိုဂရာဖ်ကပြုတ်သွားတယ်ဖိုတိုပဲတုံးနေကြတယ်နော်။ဆောင်းပွဲမှာတော့ဖိုတိုဂရာဖ်လို့တော့ရေးပေးပြီ။အဲ့တော့အဲ့ question number 1အဖြေကပြီးပြီရှင်းတယ်နှလုံးကြိုက်တာရေးဖိုတိုဂရာဖ်ရေးမလားဖိုတိုရှော့ရေးမလားဖိုတိုကော်ပီယာရေးမလားเนาะပြီးတော့ what does each of your words mean မင်းရဲ့စလုံးရဲ့အဓိပ္ပာယ်လေးတော့ပြန်ပြီးတော့ရှင်းပြပါဒါပဲကိုရေးလိုက်တဲ့စလုံးရဲ့အဓိပ္ပာယ်ကိုပြန်ရေးရမလားဒါပဲเนาะမာဖိုတိုကော်ပီယာဆိုလို့ရှိရင်เนาะဖိုတိုကော်ပီယာဆိုဖိုတိုနဲ့ကော်ပီကူးတယ်ပေါ့အလင်းရောင်ကိုအသုံးပြုပြီးတော့ကော်ပီကူးတယ်เนาะအဲ့ဒါကိုကိုပါတော့ကိုအဓိပ္ပာယ်ပေါ့လို့ရေးနော်ဖိုတိုကော်ပီယာဆိုကော်ပီယင်ဟုတ်တယ်မဖိုတိုပေကော်ပီယင်ပါလေပေပါဝေါ့ with the use of light
เนาะအလင်းရောင်သုံးပြီးတော့ဒီဘာဝတ်တွေကို copy လုပ်တယ်ဥပါဒါကိုအသေးပဲတော့ကြာရေးလို့ရတယ်เนาะအဲ့ခုစီရေးပေးတာအဲ့เนาะဒါကတော့အင်္ဂါပေါ့အဲ့ဆက်ကြည့်မယ်เนาะခုနက making with light ကိုဆက်ကြည့်making with light မှာသူက photo ဆိုတာကတဲ့ to do with light ဆိုတဲ့အသေးပဲရတယ် synthesis ဆိုတာက making အဲ့ဒါ photo synthesis ဟာ making with light ဖြစ်တယ်ပြောစချီဘို photosynthesis is the way that plants make food using energy from sunlight အမြင်သာတာနော်အမြင်သာတာ how do you understand about photosynthesis photosynthesis ကိုမင်းတို့ဘယ်လိုနားလဲလဲဆိုရင်အဲ့ဒါလေးဖြေပေးလိုက် photosynthesis is the way that plants make food with the use of energy from sunlight နေအောင်ကြီးကိုသုံးပြီးတော့အစာချက်လုပ်ခြင်းကို photosynthesis လို့ခေါ်တယ်မြင်သာဆိုတဲ့အဓိပ္ပာယ်ကအဲ့စာအကြောင်းတော့ကြက်ချင်းလဲကြက်မကြက်ချင်းလဲအဘိဘယ်ပေါအောင်ရေးနိုင်လို့လို့ How do you understand about photosynthesis ဆိုမေးလိုက်ခုနကဆရာပြောတာ photosynthesis is the way that plants make food with the use of energy from sunlight တိုက်တာရေးနော်ဒီက make food ဖြစ်ရမယ် use of energy from sunlight ဖြစ်လူလဲဒီတိုင်းမဲ့သူလဲအဆင်ပြေလို့ရေးထားတာအဲ့တိုင်းအလွတ်ကျက်ပြီးတော့ the way that plants make food using energy from light အဲ့လိုရလာရေးစရာမလိုအဲ့လိုရေးရောပေးလာပေးတယ်ကြက်နိုင်လဲပေးတယ်မကြက်ဘဲနဲ့ကိုပါကနားလဲလို့ point နေပြည့်အောင်ရေးလဲပေးတယ်ဒါပေမဲ့ခါကျရင်ကြက်တာကြတော့အဲတချို့မိကုန်းတွေကိုမဖြေနိုင်ဘူးဖြစ်လာတယ်အကုန်လုံးကိုကြက်နေတယ်နားလဲဘွားတော့ရေးပူကြီးလိုက်နော်နားမလဲပဲကြက်ရင်ဆိုတော့ဒီထဲမှာဟိုကြက်ပြီးဖြေရတဲ့ဟာလဲပါမှာဖြစ်တယ်လို့မကြက်ပဲလဲမေးတဲ့ဟာတွေကပါလာမှာဆိုတော့လေဟုတ်ကဲ့ question number 1လို့ဟာမျိုးပဲကြည်ဒါမကြက်ရအောင်အလွယ်ဆုံးကိုသူမေးပြအောင် question number 1ဆိုဟုတ်တယ်မလားဘာမှကြက်စရာမလိုဘူးစာအုပ်နားလဲရင်တည်တယ်ပို့သူနဲ့စတဲ့စလုံးတွေကိုနှလုံးလဲတောင်းတာနှလုံးမှမပြောနိုင်ဘူးဆိုတော့လဲမတတ်နိုင်ဘူးပေါ့နော်ဖိုတိုနက်ဆိုင်စလုံးလေး၄၅လုံးရှိပါဒီထက်ပိုပြီးလည်းရှိပါလိမ့်နော်ပြီးတော့ရမယ်နော်အဲ့ဒါဆိုအမြင်သားလိုက်တဲ့အကြောင်းလေးတော့နည်းနည်းလေးအလွတ်ရအောင်လုပ်ထားပေးအလွတ်ရအောင်ဆိုတဲ့အိဒိပြာမေးလိုက်ရင်ကိုရေးတတ်အောင်လုပ်ထားပေးနော်ကြက်ချင်းတဲ့လူလည်းကြက်တချို့ကလည်းကြက်တာအာတန်တယ်နေမလားမကြက်ရင်မနေနိုင်ဘူးနော်စာတစ်ခုကိုမကြက်ဘဲနဲ့ဒီတိုင်းဖတ်နေတော့မနေနိုင်ဘူးလေအဲ့လိုမျိုးဆိုနည်းနည်းလေးတော့ပြေးကြက်လိုက်ရမှာဆိုတော့အဲ့ဒါလေးတော့ကြက်ပေးနော်မဟုတ်ဘူးကျွန်တော်ကျမတို့ကတော့မကြက်လဲရတယ်ခုပါတော့အုံကျွန်းရေးနိုင်တယ်ဆိုတော့မကြက်လဲရတယ်နော်ဒီကတော့စာမွေးကမ်းထဲမှာတော့ကိုနီးကိုဟန်နဲ့ရေးလာဖို့ပဲလိုတယ်နော်အဲ့တော့ question အဲ့တော့အောက်မှာတော့ဟုတ်တယ်မလားအပင်နေပုံပြထားရတာဘာမှသိစရာမလိုပုံပြထားရပေါ့ဒါ producer အုပ်စုကြီးပေါ့ကွာနော် producer ပေါ့အပင်နေစာချက်နေတာနော်အဲ့တော့ question number 2ကိုကြည့် In a food chain above at what points does photosynthesis take place အပေါ်မှာပြထားတဲ့ပုံကိုတွေ့လားနော်ဖိုတိုဆင်သက်စကဘယ်နှမှာဖြစ်နေရလဲဘယ်နှမှာဖြစ်တယ်လို့ထင်လဲ grass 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 မှာပဲ grass အခုအပိုင်းစဖိုတိုဆင်သက် take place ဆိုတော့ in the grass နော်ဖိုတိုဆင်သက်ကတော့ဒီနေရာမှာ grass မှာပဲဖြစ်နေတယ်ဘာမှပြောစရာတိတ်မရှိဘူးနော်ကျန်တဲ့အကောင်တွေမှာ photosynthesis မရှိဘူးလေ။ညမနော်။ဒါကတော့အလွယ်ဆုံးနေကိုမေးပြနေတယ်နော်။အလွယ်ဆုံးဘာလို့အခုကပထမဆုံးစတင်တဲ့အခန်းပထမဆုံးစာမျက်နှာဆိုတော့အလွန်အလွယ်ရလေးတွေပဲမေးပြတယ်နော်။ပျော်ပါအောင်။နောက်ပိုင်းဆိုတော့အဲ့မေးအောင်လို့။တကယ်မေးတော့မှလည်းလုံးတုံးမေးတယ်။အခုတော့ပေးပြောတာပေါ့နော်ခုမှစတက်တာလို့ဆိုတော့ပထမချိန်မှာလည်းခါးစိတ်ကုန်သွားပါဆိုဘိုင်ဟိုခုတည်းမှာအခုဒီကျောင်းသားရေကတော့ခုမှပထမဆုံးဘိုင်ဟိုစတက်တာဟာသင်ဘူးရဲ့လူရှိလားရှိရနော်နည်းနည်းပပရှိတယ်ဒီမှာခေါင်းချိန်တယ်လူရှိတယ်တယောက်တော့တွေ့တယ်ခေါင်းချိန်တယ်ဟော government school တွေဘက်မှာတော့ဒါမှမဟုတ် private တဲ့ဘက်မှာတော့သူကဘိုင်ဟိုသူကြက်ရတာများတယ်ဟုတ်တယ်မလားသင်ဘူးရဲ့လူတွေတိမှာပေါ့နော်ဘိုင်ဟိုကတော့ကြက်ခိုင်းနေပိုက်လိုက်ကြက်ခိုင်းနေအဲ့ဒီမှာကြာတော့ကြက်ရင်ဖြေနိုင်လားဆိုတော့ကြက်ရင်တော့လေကြက်ရင်ကြက်နေတော့နားလည်လာတော့လည်းမပြောတတ်ဘူးတော့လုံးဝနားမလည်ပဲကြက်လို့တော့မရဘူးနော်ဟောပြန်ပါဘိုင်ဟာကြီးကြက်ထားရင်တော့မေးတဲ့ဟာတွေရတယ်မေးလာတဲ့အချိန်ကျရင်သိပါလိမ့်မယ်နော်အခုကတော့ဟိုတင်တဲ့အချိန်ပဲရှိသေးတော့အသိမသိသေးဘူးမေးလာတဲ့အချိန်ကျရင်သိလိမ့်မယ်မေးလာတဲ့ကြက်ထားလို့သိမရဘူးအကုန်လုံးကြက်ထားရင်ကျွန်တော်လည်းအဲတရားဘူးမှာမိသားစု40ဘူးလောက်ပဲဖြေနိုင်နေလို့ကြက်ထားတယ်ကြလိမ့်မယ်ပြောချင်တယ်ကျက်ပဲကျက်ပြီးတော့နားမလည်ဘူးကျက်ထားတယ်ပြန်လာဒီစာလေးကလည်းမမေးဘူးလို့ပြောတယ်နေမေးတဲ့အချိန်ကျတယ်အဲ့လိုမျိုးနော်အတူပြန် IG ပေါ့
ကျွန်တော်တို့ IG နဲ့လုပ်တယ်မလားအခုဒီမှာတက်နေကြောင်းတိုင်းအကုန်လုံး iGCSE ဖြေမဲ့လူတွေလိုပဲယူဆတာပေါ့နော် iGCSE မှာကျတော့တိတ်ကျက်လို့မရဘူးအဲ့လိုသူကတဲ့ problem solving တွေပါလာတယ် experiment တွေ investigation တွေလာတယ်အဲ့လိုဆိုတော့ဟို bio ပေါ့နော် bio ပြောတာနော်ကြားပါလာတော့မသိဘူးတိတ်ကျက်ထားလို့မရဘူးစဉ်းစားရရင်များမယ်စဉ်းစားရမယ်ဖြေရရမယ်အဲ့မျိုးလေးတော့များတယ်နော်ဒီစာအုပ်ကြီးတော့ကအာကုံစောင့်ထားလို့လဲဖြစ်နိုင်ခြင်းမဖြစ်နိုင်နော်အဲ့လိုမျိုးတော့နားလည်ဖို့လိုတယ်ဒီကနော်တော့ဆက်ကြည့်မယ်နော်အဲ့တော့အပင်နေဟာကဲကိုကိုစဉ်းစားကြည့်မယ်လားဖိုတိုစင်သက်ဆိုတာခုနဆရာပြောပြပါတယ်နော်ဖိုတိုစင်သက်ဆိုတာအလင်းမြှပြုအစာဖွဲ့စည်းခြင်းအပင်နေဟာအလင်းရောင်အသုံးပြီးအစာဖွဲ့စည်းတယ်အပင်နေပဲလုံနိုင်တဲ့အလုပ်နော်တခြားဘာမှမလုံနိုင်လူတွေလည်းမလုံနိုင်ဘူးတတိယဆက်တွေလည်းမလုံနိုင်အပင်နေပဲလုံနိုင်အဲ့အစားအဲ့တော့ရေအစားပဲမတင်ခဲ့ရတဲ့ကြောင့်ဆရာအနေနဲ့စာမေးရတာလည်းမျိုးတော့ဖြစ်တယ်ဒါပေမဲ့ကိုယ့်ဘာကိုစဉ်းစားကြည့်ပါနော်နည်းနည်းဟိုမိအုံနောက်နေနည်းနည်းစဉ်းစားကြည့်ပါဟုတ်ပြီအပင်နေအစားချက်ဖို့ဘာတွေလိုမယ်ထင်လဲ Light, like what? Water လို့ Water, light, water, sunlight. On the outside. On the outside. Outside. Soil. Oh yeah, soil. Soil. You need soil. Soil, teacher. Soil. Soil. Hey, mo. ဒါတော့ကိုစဉ်းစားလို့ရတယ်လို့ပြောရပါတော့เนาะ soil ရပါတယ် soil ရနေတော့ minimal soil ရဓာတ်စားတွေရเนาะအဲတခုတော့ရှိတာကမတင်ရသေးဘူးထားပါတော့ဟုတ်ပြီခုနပြောရမှန်းနေเนาะဘာတွေလဲဆိုတော့မျိုးမျိုးပြောရမယ် light ground outside water soil เนาะအဲတခုချင်းပြန်စဉ်းစားကြเนาะ light ကြောင့်တော့သူပြောပါဘူး light ကိုဖမ်းတဲ့ကောင်ရှိတယ် light ကိုနေရောင်ကြီးကလာတဲ့အလင်းရောင်ကိုဖမ်းတဲ့ကောင်ရှိတယ်เนาะထန်းတဲ့ကောင်ရဲ့ PC ကိုသူပြီးရင်ပြောမယ်အဲ့ PC ရှိလို့သူကအစာချက်တယ်ငါတို့လူတွေမချက်ဘူးငါတို့လင်းနေအောင်ကြီးကိုမဖမ်းနိုင်နော်နေတာပူနေတယ်ငါတို့ဘိုက်မဝပါဘူးနော်ငါတို့နေအောင်ကြီးကလည်း energy ချက်ချုပ်နိုင်အောင်စားစရာတော့မလိုတော့ဘူးဟုတ်တယ်နေပူရင်ဘိုက်ဝတယ်နော်ဒါပေမဲ့ငါတို့ခုနေပူရင်ဘိုက်မဝနေပူရင်ပူတာပဲရှိတယ်အဲ့ဒါနော်အဲ့တော့စာမျက်နှာ9ကိုကြည့်မယ် page number 7 what as two plants need for photosynthesis photosynthesis အတွက်အပင်တွေကဘာတွေလိုအပ်လဲခုနဆရာပြောတဲ့မေးခွန်းတွေသူပြန်မေးပြီ Number 1 water သူကပြောနေ water plants use water in photosynthesis to get the water from the soil အပင်တွေက photosynthesis အတွက်ရေလိုအပ်တယ်ဘယ်ရရလဲမြေကြီးတွေရရမြေကြီးတွေရရဒါကြောင့်မလို့အပင်တွေကိုရေလောင်းစရာမလိုအားလို့ဆရာမရဘူးအပင်ရေမလောင်းတေသွားတယ်အဲ့နင်တို့ပန်းဦးထဲသွားဆိုင်တာသူ့တဘာဝတိုင်းမှာမဟုတ်တာတဘာဝတိုင်းမဟုတ်လို့အတွက်ကြောင့်တေသွားတာပန်းဦးထဲမှာဆိုင်တော့နင်တို့ရေလောင်းရမယ်လေဘာလို့လဲဆိုတော့သူတို့မှာအိုးမြေအောက်ထဲမှာရှိတဲ့ရေကိုတွားဆုပ်ဖို့အတွက်နင်တို့အိုးနဲ့ပိတ်ထားတာကိုဘလို့လို့တွားဆုပ်တယ်အဲ့ဒါဆိုတော့ရေလောင်းပေးရမယ်တဘာဝဟိုမှာငါတို့ပြောတယ်မလားလမ်းမှာပေါက်နေတယ်ပလက်ဖောင်းမှာပေါက်နေတယ်ဒီတစ်ပင်အကြီးကြီးတွေရေလောင်းကြလို့လားဘူးမှမလောင်းဘူးဘူးမှမလောင်းဟုတ်တယ်မလားအိမ်ရှိမှာပေါက်နေတဲ့အပင်အကြီးကြီးတွေဘူးရေအောင်လဲတဘာဝအတိုင်းပေါက်နေတဲ့အပင်ဘူးမှရေမလောင်းတွားတူပေါက်နေရေမလောင်းလည်းမသိဘူးနော်ဒါပေမဲ့အိမ်ထဲမှာစောက်တဲ့အပင်ဆိုတော့လောင်းရတယ်ဘာလို့လဲဆိုခုနပြောလို့ပန်းအိုးထဲတွားဆိုင်ထားရင်တော့သူကဒီ underground ထဲမှာရှိတဲ့ soil ပေါ့နော်မြေကြီးထဲမှာရှိတဲ့ရေကိုသူကဘလို့မှယူလို့မရမင်းကတော့ပြောမှာဟာပန်းကုန်းထဲမှာမြေကြီးထည့်ထားတာဗျာ။မြေအိုက်ထဲမှာမြေကြီးထဲမှာရှိတဲ့ရေအိုက်လောက်မရှိဘူး။အဲဒါကြောင့်ပြန်ပြန်လောင်းမေးရ။ပန်းကုန်းထဲမှာစိုက်တော့ရေလောင်းရတယ်။ဒါပေမဲ့ခေတ္တကတော့တဘာဝမှာဆိုရင်တော့အပင်တွေကတော့ရေလောင်းကြမလို့။ညားနော်။ဟုတ်တယ်မလား။လမ်းမှာတွေ့နေတဲ့ညောင်မင်းကိုဘယ်သူရေလောင်းလဲ။ဘယ်သူမှမလောင်းဘူး။ဟုတ်တယ်နော်။သူကသူပေါက်နေရတယ်။လူရည်ကြိုင်တေးသွားလားမတေးသွားဘူးလေ။ဘိုးရည်ကြိုင်ပိုကြီးလာတယ်။အဲလိုနော်။ဒါကြောင့်မလို့နံပါတ်1အချက် water ဘယ်ရရလဲ from the soil ။နော်အဲ့တော့ plants use water in photosynthesis they get the water from the soil number 2 carbon dioxide plants use carbon dioxide in photosynthesis carbon dioxide ကိုသုံးပါတယ်တဲ့ they get the carbon dioxide from the air လေထဲကနေရလေထဲကနေရဘယ်သူတွေဆီရငါတို့ဆီရပြန်ရရတယ်ငါတို့ရှူထုတ်လိုက် carbon dioxide တွေထုတ်တာ oxygen ကိုရှူတယ် carbon dioxide ကိုထုတ်တယ်အဲ့ဒါသိရနော်နော်လူတွေက oxygen ကိုရှူတယ် carbon dioxide ကိုပြန်ထုတ်တယ်အဲ့ဒါလေးတော့သိဖို့လိုတယ်နော်အပင်တွေကပြောင်းပြန် carbon dioxide ကိုရှူတယ် oxygen ကိုပြန်ထုတ်တယ်ရမလားအဲ့လောက်တော့သိမယ်ထင်တယ်နော်အောက်ဆီဂျင်ရှူတာတော့သိပြီကာဗွန်ဒိုင်အောက်ဆိုက်ပြန်ထုတ်တာသိရမလားသိပါဆရာသိပါဆရာသိပါပြူးကြည့်နေကြတယ်ဟုတ်ပြီတက်ကြည့်မယ် you already know that plants make food by photosynthesis but they also make a very important gas oxygen ဒါအရေးကြီးတဲ့အချက်ပဲအပင်တွေကအစာချက်လုပ်တဲ့နေရာမှာ
oxygen gas ပြန်ထွက်တယ်ဒါအရေးကြီးတဲ့အချက်နော်ဒါကြောင့်မလို့ငါတို့အနေနဲ့အပင်နေနားသွားရင်ငါတို့အသက်ရှူရတာကောင်းတယ်ဆိုတာဘာမှမဟုတ်သူတို့ကအောက်ဆီဂျင်နဲ့ပြန်ထွက်ပြီးအဲ့အောက်ဆီဂျင်ရှူလိုက်ရမလို့ဒါကတော့သူ users အနေနဲ့တုံးတာမဟုတ်ဘူးနော်ပြန်ထုတ်ပေးတယ် we can summarize photosynthesis like this အဲ့တော့ summary အနေနဲ့ပြောမယ်မြင်သားမယ် photosynthesis ဆိုတာ water and carbon dioxide are changed to food and oxygen using energy from sunlight photosynthesis ကိုဘယ်လိုပြောလို့ရလဲဆိုရင်ね water နဲ့ carbon dioxide ရေနဲ့ carbon dioxide က change into food and water အစာနဲ့ oxygen တွေပြောင်းသွားတယ် using energy from sunlight အနေရောင်ခြည်ကိုသုံးပြီးတော့ဒါ photosynthesis အဲ့မှာနောက်မှာဗောပိုင်လေးနဲ့လိုက်ရေးထားလိုက် with the help of chlorophyll with the help of chlorophyll ရမှာနော်အဲ့တော့စာကြောင်းကဘယ်လိုဖြစ်သွားမလဲဆိုတော့ water and carbon dioxide are changed into food and oxygen using energy from sunlight with the help of chlorophyll chlorophyll ရဲ့အကူ chlorophyll စလုံးပေါင်းနောက်မှာကြည့်လိုက်စာမျက်နှာရှေ့စာမျက်နှာရှေ့မှာ chlorophyll ဆိုတဲ့စလုံးပေါင်းခေါင်းစဉ်ကြီးအကြီးကြီးရှိတယ် chlorophyll ဆိုပြီး chlorophyll တွေ့လားတွေ့လားအားလုံးပဲမတွေ့ရင်ပြောနော်တွေ့ပါရဲ့ဟုတ်တွေ့ပါရဲ့တွေ့ပါရှာโคลโรฟิลเนาะโคลโรฟิลရဲ့အကူအညီနဲ့ကာဗွန်ဒိုင်အောက်ဆိုက်နဲ့ဝါသားကိုအစာနဲ့အောက်ဆီဂျင်ဖြစ်အောင် energy ကိုသုံးပြီးတော့လုပ်တဲ့ဖြစ်စဉ်ကို photosynthesis လို့ခေါ်တယ်။ဒါကြောင့်မလို့ဒါလည်း photosynthesis ပဲတို့လား။သင်ရင်သင်နဲ့နည်းနည်းလေးပြန်ပြဒါလည်း photosynthesis ပဲ။ရှေ့မှာတော့လည်း photosynthesis ဆိုပြီးပြောခဲ့တယ်တို့လား။ photosynthesis is the way that plants make food use energy from light တို့လား။ဒါပေမဲ့ဘာဖြစ်လဲဆိုတော့တဖြည်းဖြည်းတော့ပို့ပြီးအသေးစိတ်လာအရှိပြီတော့ပုံပြီးအသေးစိတ်လာမယ်ဒါကြောင့်မလို့ဆရာတို့သံဝေးပွဲဖြေတဲ့အချိန်ကျရင်ဘာဖြစ်လဲအကုန်လုံးကိုတင်ပြီးွားတဲ့အချိန်မှာဖြေတာဖြစ်တဲ့အတွက်ကြောင့်လို့ဟိုဟာကိုနားလေတော့ကိုတိလောက်ကိုအကုန်လုံးအသေးစိတ်ရေးပေးရရမလို့အပေါ်ရန်လေးပဲရေးနေလို့မရအောင်အဲ့မှာတယောက်နဲ့တယောက်အမှတ်ကွာမယ်ဘယ်သူကဘယ်လောက်ထိစဉ်းစားနိုင်ပြီးဘယ်လောက်ထိရေးနိုင်လဲပုံမူတည်ွားလိုက်မယ်ဘာလို့ဆရာတို့ရဲ့မေးခွန်းရှင်းရှင်းလေးပဲ How do you understand about photosynthesis ဆိုပြီးမေးမှာပြောပြHow do you understand about photosynthesis? Photosynthesis ကိုမင်းဘယ်လိုနားလည်လဲလို့မေးမှာ။မင်းနားလည်တဲ့အချက်တွေအကုန်လုံးကိုရေးပြ။မင်းဘယ်လောက်ထိစဉ်းစားနိုင်လဲ။အဲ့ပေါ်မူတည်သွားလိမ့်မယ်။တယောက်နဲ့တယောက်အမှတ်မတူနိုင်ဘူး။ရမလို့။ဘာလို့လဲဆိုနည်းနည်းလေးကျေပြန့်လာလိမ့်မယ်။ကိုစဉ်းစားရင်စဉ်းစားသလောက်ဖြေနိုင်ရလိမ့်မယ်နော်။အဲ့လို။ရမလို့အဲ့တော့အဲ့မှာ photosynthesis photosynthesis အတွက်လိုအပ်တဲ့ပစ္စည်းတွေကဘာတွေရှိလဲဆို၄ခုရှိတယ်။ရမလို့water carbon dioxide light energy and chlorophyll လေးခုရှိရယ်เนาะ chlorophyll မရှိဘဲနဲ့လဲဟို၃ခုရှိနေလို့လည်းမရဘူးရမလို့အဲ့တော့ chlorophyll ဘယ်ရာဝတ္ထုတွေက photosynthesis အတွက်လိုအပ်လဲဆို၄ခုရှိတယ် carbon dioxide water light energy chlorophyll ใช่มั้ยเนาะยุบอย่าหม่มเนาะไอ้มีลายเพียงได้อ๋อเนาะ biomass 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 ว่าบาเล่ biomass ว่าอเปนเนี่ยอาสาฉะลงไปตรุทุบลงท่าได้อาสาดิโต้งท่าตรุเนี่ยขนาดกูเด้มาอะไรดิโบ biomass โตขอเนาะเออจี้มั้ย plants use the food that they make in photosynthesis to make new cells and tissue อเปนเนี่ย use the food that they make in photosynthesis သူတို့တိန်းထားတဲ့အစားအစာတွေရှိတယ်အဲ့ဒါတွေကိုအစားအစာတွေဘယ်အချိန်မှပြန်သုံးဖို့လဲသူတို့ရဲ့ဆဲတွေ tissue တွေကိုပြန်ပြီးတော့လုပ်တဲ့အချိန်မှပြန်သုံးပါရမလို့အဲ့တိန်းထားတဲ့အစားအစာတွေကိုဆဲ tissue တွေလုပ်တဲ့နေရာမှာသုံးတယ်အဲ့တို့ဒီဆဲတွေ tissue တွေကိုဘာလို့ခေါ်လဲ biomass ဆိုအစားအနေပြန်ပြီးတော့လုပ်တာအဲ့တော့နည်းနည်းလေးကျယ်ပြန့်နေတာနော်အဲ့အကြောင်းတော့ဘာမှဆက်မပြောဘူး biomass ကသူဒီ layer cell 9မှာ layer 8လား layer 8မှာ biomass ကဒါပဲအဲ့တော့ဒီ living cells တွေ tissue တွေကိုလုတ်ဖို့အတွက်အစာတွေတင်းထားတယ်အဲ့အစာအနေပြီးလုတ်လာတဲ့ living cells တွေ tissue တွေကို biomass လို့ခေါ်တယ်ပြန်ကြည့်မယ်နော် plants use the food that they make in photosynthesis
photosynthesis မှာသူတို့လုပ်ထားတဲ့အစားအစာတွေကိုပြန်သုံးတယ်တဲ့သူ make new cells and tissue ဆဲအစ်စ်တွေ tissue အစ်စ်တွေလုပ်ဖို့အတွက် material that is made of living cells and tissue is called biomass အဲ့ဒီလိုမျိုး living cells တွေ tissue တွေနဲ့လုပ်ထားတဲ့အရာတွေကို biomass ဇီဝဓာတ်လို့မြန်မာလိုဆိုဇီဝဓာတ်အဲ့တော့ပြောနေတာကသက်ရှိ living cells တွေ tissue တွေနဲ့လုပ်ထားတဲ့အရာမှန်တယ်မြောက် biomass လို့ခေါ်တယ်အဲ့တော့ cells တွေ tissue တွေနဲ့လုပ်ထားတဲ့အထက်မှာပြောနေတာက animals တွေလည်းပါတယ်နော်ဒါတွေအားလုံးကလည်း biomass ထဲမှာပါတယ်ဒါပေမဲ့ biomass နဲ့ပတ်သက်ပြီးတော့ရုပ်တရက်တော့ဦးကြောင်ကြားဖြစ်သွားလိမ့်မယ်ဒါပေမဲ့ဘာမှတော့ပြဿနာမရှိဘူးဘာလို့ဒီရေအိမ်မှာတော့ဒါနဲ့ပဲပြီးသွားတယ်ဒီလောက် generally ပြောသွားပြီးတော့ဘာမှဆက်မပြောတော့နောက်လည်းမမေ့နောက်မှလည်းဘာမှမပါတော့ဘူးနော်အဲ biomass နဲ့ပတ်သက်ပြီးကိုသိရမှာ living cells တွေ tissue တွေနဲ့လုပ်ထားတဲ့ materials ကို biomass လို့ခေါ်တယ်အဲ့ဒီလောက်ပဲအဲ့တော့မြင်သားမှာက biomass နဲ့ပတ်သက်ရင် materials that is made of living cells and tissue is called biomass ဒါပဲအဲ့ဒါလေးတော့မြင်သားထားပြီနော်အဲ့တော့ဆိုမိကုမာ how do you understand about biomass လို့မေးလာမှာဆိုလို့နော်အပင်နေတိရစ္ဆာန်တွေမှာ living cells တွေ tissue တွေနဲ့အားလုံးတိစောက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒါတွေက biomass နော်ရမယ်နော်ဒါတို့ဒီနေ့တင်တာကတော့ဟော course book ကတော့ဒီထိတော့ပဲတင်အောင်မယ်နော်အိမ်မှာကိုယ့်ဘာသာကိုပြန်ဖတ်မယ်ပြီးရင်စဉ်းစားခဲ့မယ်နော်ပြီးရင် workbook စာအုပ်ထုတ်ပေးနော် workbook page number 8ဘောဘောမစ်နံပါတ်8ဒီမှာမက်ဒီဆင်လိုင်းသွားမယ်လို့ရှိလားကြည့်လားမက်ဒီဆင်လိုင်းသွားမယ်လို့ရှိမရှိလားအားရှိစရာပဲတော့ကြည့်အောင်မပေါ့လားဘာမက်ဒီဆင်လိုင်းသွားမယ်လို့ဥမာအဲပါရာမီဒီမက်ဒီဆင်ရှိလောက်ခံတယ်အေးရောက်တယ်မင်းစားရွှေ့ဆက်ကြတယ်အဲ့ဘယ်ရမှလည်းမလွယ်ပါဘူးအေးပထမကလွယ်ဘယ်ကလွယ်မယ်ထင်လို့ရတယ်မင်းဒီစားရွှေ့ဆက်ကြတယ်လို့ထင်တော့လေဘယ်ဟာလွယ်မယ်ထင်လို့ပြည့်ကြည့်ပါမလို့သဘောရတယ်မင်းဒီစားရွှေ့ဆက်ကြတယ်လို့ယူဆရပါတော့ဟုတ်ပါတယ်ဒါကဟုတ်တယ်သူကရွှေ့ဆက်ကြတယ်အဲ့ဘယ်ဟာလွယ်မယ်လို့ထင်တယ်သူ့အတိုင်းတန်လည်းတော့သူ့အနေနဲ့တော့ဟောအကုန်လုံးကတော့ရှင်းတယ်ပေါ့နော်ဘဝနာပဲရပါလေပဲ။အရောက်မှမယ်ဒီစင်မပါဘူးလား။တေချာမစင်စားသေးဘူး။ဟမ်တေချာ။မစင်စားသေးဘူး။ဟောရဟုတ်ဘူး။စင်တော့စင်စားတာလေ။ဘာလို့ဆိုတော့ဥကရေးအိတ်ရေးအိတ်နဲ့ရေးအိုင်းနဲ့ကတစ်နှစ်လောက်နဲ့ပြီးသွားမှာလေ။တစ်နှစ်ပြီးသွားရင် iGCSE ဟုတ်တယ်မလား။ iGCSE မှာဆိုရင်ရွေးရတော့မှာလေ။အဲတစ်နှစ်ကလေးကအခုလေကကိုကဘယ်ဟာဘဝနာပါတာလဲ။စင်စားထားဖို့လိုနေတယ်။တစ်နှစ်လောက်ကတော့လိုတယ်နော်။စင်စားဟုတ်သောအဲဒါဥပဝန္ဒနာပိုင်းလို့ထင်တာပဲလုံနေနေမပါတော့တာလားအဲ့ဒါမျိုးပေါ့နော်အဲ့ဒါမျိုးလည်းဖြစ်တတ်တော့ဥပဒေကိုသိချာစဉ်းစားပါနော်ကိုယ့်ရဲ့ဆုံးဖြတ်ချက်နဲ့လည်းတွားပါနော်ဟုတ်တယ်ပါရေရှိရကိုယ်ပဲလုံးဝမှာဖြစ်တဲ့ကိစ္စဥပဒေကိုဆုံးဖြတ်တာကိုယ်ဝန္ဒနာတကယ်ပါတယ်ဆိုတဲ့ line ကိုဟုတ်ပါဒါပေမဲ့တစ်ခုရှိတာကတော့ဝါဒနာနဲ့အလုပ်ကတော့ထပ်တူကြဖို့တော့မလွယ်ဘူးကြခဲ့ရင်တော့အလွန်ကံကောင်းတယ်ဝါဒနာနဲ့အလုပ်ထပ်တူကြရင်တော့အဲ့ဒီလူကအလွန်ကံကောင်းတယ်ပေါ့ဒါပေမဲ့ခုနကပြောလို့ပဲကြားလို့တော့မလွယ်ဘူးเนาะအဆင်ပြေရတော့အဆင်ပြေတော့လုပ်ရမှာပဲပြောရတယ်เนาะဝန်သာပါတော့ယူပြေချာစဉ်းစားပြီးယူသူများယူလို့လိုက်ယူတာလို့တော့မလုပ်ဘူးเนาะကိုယ်အုံနောက်နဲ့ကိုယ်ဆုံးဖြတ်အိမ်ဟာလူနဲ့ပိုင်နေလို့ရတယ်ကိုယ်ကိုယ်ဝန်သာပါတဲ့ဟာကိုယူเนาะပြီးတော့ကိုယ့်ရဲ့ plan ပေါ့เนาะ future plans ပါမဲဟိုသွားနေတာလေမဲဟိုသွားနေတာလေဆိုတာအဲ့မလားနိုင်ငံခြား
အဲ့လိုပြောလို့မရဘူးနော်နိုင်ငံခြားအဲ့လိုပြောလို့မရဘူးအဲ့ဒါတွေကသတိထားဖို့လိုတယ်ဘယ်နိုင်ငံကိုသွားကျင်တာလဲအဲ့နိုင်ငံအကြောင်းသိပြီလားဘယ်လောက်တရားစဉ်းစားရမှာနော်တကယ်တမ်းပြောရင်အဲ့လောက်တော့မလိုဘူးကိုကလွယ်လားဆိုတော့စဉ်စိတ်ဝင်စားရင်လွယ်တယ်ဒါပေမဲ့ပြီးဆက်လွယ်မသွားနဲ့ပြီးဆက်လွယ်သွားရင်ကပြန်လာနိုင်မယ်ဆရာပြောကြတယ်ပြီးဆက်လွယ်သွားရင်ပြန်လာမယ်တမောပေါ့ဟုတ်ကွာဟုတ်ပြီဒီနိုင်ငံမှာပဲနေမှာโอเคရတယ်အဲ့ဆိုလဲဘာဘယ်လိုနေမလဲစဉ်းစားပါဦးဟုတ်ကွာနိုင်ငံခြားသွားမယ်ဆိုလဲဘယ်နိုင်ငံလဲစဉ်းစားပြမလဲအဲ့ဒီနိုင်ငံရဲ့အနေထားကိုသိပြီလားအဲလေ့လာအောင်နော်လေ့လာသူများပြောလို့မှာကွာအခုဆိုတော်တော်များများသွားတာရရှိမှာပေါ့တိုင်းကြားဘူးရတော့နော်စင်ကာပူဟုတ်တယ်နော်ဒါသွားပါတယ်တိုင်းသွားတယ်စင်ကာပူသွားတယ်ပြီးတော့ဘယ်သွားလဲ US UK ဟုတ်တယ်နော် US UK ဝင်ကြိုက်တဲ့နေရာသွားလို့ရ your choice your choice ဘာဖြစ်ချင်လဲပေါ့တော့မသိဘူးနော်ဘာဖြစ်ချင်လဲဆိုတာကဥမာကွာကိုယ်ယူတဲ့နိုင်ငံကိုကိုကဘာအနေနဲ့သွားမလဲပေါ့တော့မသိသေးဘူးဒါဘာကိုယူရမလဲဆိုတော့ဒီနိုင်ငံရဲ့ policy ကိုလည်းကြည့်ရသေးတယ်နိုင်ငံရဲ့ policy ကြီးကဒီနိုင်ငံကကို့ကိုခေါ်ပါမလားကို့ကိုခေါ်ပါမလားအဲ့ဒါလေးနည်းနည်းကို့ကိုခေါ်လာခေါ်ခြင်းအောင်ပေါ့ခေါ်ခြင်းအောင်ဟိုဘာလုပ်မလဲစဉ်းစားကို့ကိုခေါ်ခြင်းအောင်ပြီလားငါတွားမယ်တွားရလွယ်လွယ်လေးပြန်ရောက်မှာအကုန်လုံးတွားခြင်းနဲ့လူတိုင်းရောက်တယ်ဒါနဲ့ဘာဖြစ်လဲဆိုတော့ပြန်လာနိုင်တယ်အဆင်မပြေတာလို့အလို့မရဘူးလို့အဲ့ဒါဖြစ်လာအဲ့လို့ဆိုတော့ကိုကအခုခဲကတိကကိုဝါနာဘယာပါတာနဲ့တိကဘယ်နိုင်ငံဝင်သွားမှာလဲအဲ့နိုင်ငံမှာတော့အဲ့နိုင်ငံမှာငါကဘာလုပ်စားမှာလဲပေါ့နော်အဲ့ဒါအရေးကြီးတယ်ခုတည်းကစဉ်းစားတာကိုသွားမဲ့နိုင်ငံကကိုကိုခေါ်ပါလားဥပမာကဟုတ်ပြီခုနမက်ဒီဆင်ကိုတော့မတက်ဘူးโอเคလက်ခံတယ်အဲ့တော့အသိမခေါ်ဘူးဟုတ်ပြီဘာတက်မှာလဲတယောက်တော့ပဲဖြောဖြေးပါဘူးဘာတက်မှာအခုချိန်ဒီဘာမှတက်မှာမသိသေးဘူးမရှိရတူဘယ်နှစ်ယောက်လဲ16ယောက်ပါတစ်ယောက်မှငါတစ်နှစ်ပဲကျန်တော့တာတော့ရီယာ8ပြီးရီယာ9ယောက်ဟုတ်တယ်မလား semester တစ်ခုဆိုတော့6လလောက်ကြာတာတော့နောက်တစ်နှစ်လောက်မှငါဘယ်လိုက်ရွေးမလဲဆိုတာအခုချိန်ထိဘာမှမသိသေးဘူးလားသိရလို့တော့ရှိမှာပဲ medicine ကိုအကုန်လုံးကဘန်လိုက်ကြာခါ medicine မကောင်းဘူးဟုတ်တယ်လေဒီချက် medicine နာမည်နဲ့ပဲတော့ချပဲသိပြရမယ် medicine ဘာလဲအဲ့ကျမဒီစံတဲ့နာမည်ချက်ချက်ခတ်တယ်လေနောက်ပြီးတော့သူ့ဟိုတစီစီရလေသူ့စင်တောင်းနေတူတူပဲအေးရောဟောဟုတ်ပြီမက်ဒီဆင်အားချက်ချက်ခတ်နေတယ်သင်ချားပို့လွယ်တယ်ဘောအဲ့ပြောချင်တာနော်ဒါတော့သူ့အားတော့မလွယ်ပါဘူးသူ့ရဲ့အားတာချက်ပေါ့ကိုယ့်ရဲ့အားတာချက်ကိုယ်ကိုရှာနော်ကိုယ့်ရဲ့အားတာချက်ကသူ့ဘာလို့ပဲရှာတာအခုကဒီနိုင်ငံမှာနည်းနည်းလေးလွယ်ချော်နေတာပါလဲဆိုကိုယ့်ရဲ့အားတာချက်ကိုမိမကြီးကရှာနေရတယ်အဲ့ဒါဆိုးတယ်မင်းဆိုတော့ကိုယ့်အာသာကြီးအဓိကကိုယ့်အတီးဆုံးချက်ပါငါဟာသင်္ချာတွက်တာကိုကြိုက်တာစာကျက်ရတာကိုကြိုက်တာလားတင်လားငါက physics လောက်ရတာကိုကြိုက်တာလားဥမာဟိုမှာ research လောက်ရတာကိုကြိုက်တာလားသူများကိုဆရာလောက်ရတာကိုကြိုက်တာလားနော်အဲ့မတူဘူးအဲ့ကိုယ့်ဘာလို့ကိုစဉ်းစားရမလဲအဲ့ဆရာပထမဆုံးအချိန်မှာပဲဆရာကတော့ idea ပေးတာကိုယ့်ဘာလို့ကိုစဉ်းစားရမလဲဘယ် line ကိုကိုတွားမှာသူများတော့လို့တွားလို့မရဘူးအပြောမယ်ဟာဘာဖြစ်ရှင်ဟာကျွန်တော်တို့ကဖြေတဲ့မိန်းကုန်းနေပါတော့ဘာမှမပြစ်ချင်လဲဘာဖြစ်ချင်လဲဆိုအိတ်လိုက်စားလိုက်လို့ချက်ဖြစ်နေဘူးအဲ့ဒါနော်ဒါမျိုးဒါမျိုးဖြေရောမရဘူးဘာဖြစ်ချင်လဲဆိုအကြောင်းသားချမ်းသာချင်တယ်လို့တထေးဖြစ်ချင်တယ်လို့လို့အဲ့ဒါမရဘူးရရ practical မကြောက် practical မကြောက်နော်အဲ့ဒါလေးကိုစဉ်းစားဖို့လေတချို့ကဖြေရပြန်ဟာဘာမှမလုပ်ပဲချမ်းသာမယ်နေတယ်ဟိုနေ့က year 7အတန်းမှာဆရာဘယ်နိုင်ရင်ကောင်းမယ်ဆိုအသက်တာအဆုံးနဲ့ပတ်စံအများဆုံးရမယ်နိုင်တယ်အဲ့ဒါမရှိဘူးနော်စက်တိုင်းတော့ပတ်စံမရရှိတိတာနော်အဲ့တော့အဲ့လိုင်းမရှိဘူးအဲ့လိုင်းမရှိဘူးသူတို့ဘယ်လိုင်းကြိုက်လဲရွေးတာသူကဆက်အောင်ပြန်လာနေတယ် year 7အတိုင်းအသက်တာဆုံးနဲ့ပတ်စံရမယ်လမ်းနဲ့ line ပေါ့နော် line ဘယ်လိုင်းကတောင်းလဲဆိုအဲ့လိုင်းမရှိဘူးလို့နော်ဟိုပင်မန်းလောက်တော့ပတ်စံပို့ရရင်ပင်မန်းလာနဲ့ပတ်စံရတာကအချိုးကျလို့ရှိရင်လည်းတို့အနေနဲ့အဲ့လိုင်းကတောင်းတယ်လို့တတ်မှတ်ရတယ်ဘာလို့လဲဒီလိုင်းအချိုးတွေဟာပင်မန်းလာတာကိုပတ်စံမရဘူးဘောပါတာအဲ့တော့ပင်လဲပင်မန်းတယ်ပတ်စံလဲရရဆိုရင်ဒီလိုင်းကကောင်းတယ်လို့တတ်မှတ်တယ်မပင်မန်းမဲ့ပတ်စံရရင်တော့အကောင်းဆုံးပဲအဲရှင်းရှင်းလေးပဲဟုတ်တော့ဒါကဟိုသွားပြီးတော့တည်မလားအာကျွန်တော်တို့ကမပင်မန်းမင်းနဲ့ပတ်စံရချင်တဲ့အလုပ်လိုင်းတို့ရွေးဆိုတော့ဟုတ်အဲမရှိဘူးနော်ကိုကတော့ဘာမှတော့မတတ်သေးဘူးဘာမှလည်းမလုပ်ဘဲနဲ့ဘယ်ပတ်စံကဘယ်လိုဝင်ဝင်ကောင်းချင်တာလဲအကောင်တော့ပြောလိုက်ရင်တော့ဟိုအကောင်တော့ဟုတ်တယ်လေ
ဟိုပြောရင်တော့လွယ်တယ်လေအဲ့ဒီကလည်းပြောကြတယ်ဘာလို့ဘာလို့ဖြစ်လဲတတိဖြစ်နေတာညာတတိဖြစ်နေတာဟိုဒီမှာရှိတဲ့16ထဲမှာငမွဲဖြစ်နေတဲ့လူတယောက်ပါလာတော့ကျွန်မနော်ခွက်တောင်းစားတာပြောပါတယ်ဆိုပြီးတော့နော်တယောက်မှမပါဘူးအဲ့တော့တွားပြီးတော့ဟာကျွန်တော်ကျွန်မတတိဖြစ်နေပါတယ်ဆိုရင်ဒီလိုပြန်လာပါလေ practical မကျတဲ့အမျိုးတော့မရဘူးဟိုဘက်ကိုစဉ်းစားဘယ်လိုင်းတွားနေတာဟုတ်အဲ့တော့ဆရာမေးမှာခုဒီမှာကြက်မလားဒီမှာရှိနေတဲ့16ရောခုကြည့်ရင်ဒီကိုဘယ်လိုင်းတွားမယ်မကြည့်သေးဘူးလားမသိသေးဘူးလားဟမ်သိတယ်လို့မရှိဘူးလားကိုကမရွေးတော့အရင်ရွေးထားရှင်းရှင်းမအောင်အဲ့ချိန်ကျရင်ဆရာဆက်မေးရမှာဟွာဘာလို့အဲ့ဒီ line ကိုရွေးကြလဲစဉ်းသိင်းကင်းတော့လိုတယ်အဲ့ဒါကြီးမပါဘဲသွားလို့မရဘူးမပါရင်ပြန်လာရမယ်ဆရာပြောတာရှင်းရှင်းလေးသဘောပေါက်လားအော်အရှိကြီးလေအရှိကြီးစဉ်းစားပါဥမာတချို့ကရှိတယ်အခုတော်တော်များများကြိုက်နေတဲ့တစ်ခုရှိတယ် business business ဟုတ်တယ်နော်ငါ business တွားမယ်လို့ရှိ MBA နော် engineer တွေနေရှိမယ် engineer တွေကထားမစိုးဘူး IT သူ့ line နဲ့သူကောင်းတယ် business လည်းသူ့အတူကောင်းတယ် business လည်းကောင်းတယ်မကောင်းလို့ဆရာမပြောဘူးနော်ဒါပေမဲ့ဘယ်ဟိုတွားမှာလဲပေါ့မသိတယ်ဒါဆရာပထမဆုံးတသက်ဟိုတစ်နှစ်ကြံနေတဲ့အတွက်ကြောင့်စဉ်းစားချိန်ကြီးရတယ်ကိုယ့်တော်ကိုစဉ်းစား business ရွေးမဲ့လူတွေမရွေးနဲ့လို့မပြောဘူးရွေးလို့ရတယ်ဒါနဲ့ဆရာမေးခွန်းတစ်ခုကိုဆက်ထည့်မင်းတို့ဘာလို့ခု business ကိုတတ်တာလဲအဲ့ဒါဖြေနိုင်ပြီဆိုတော့မှဆက်စဉ်းစား business တတ်မဲ့လူတွေရောအဲ့လိုပဲ IT တတ်မဲ့လူဘာဖြစ်လို့ IT တက်ချင်တာလဲ engineer တွေဘာဖြစ်လို့တက်ချင်တာလဲအဲ့ဒီ reason မရှိဘဲနဲ့တော့ဒီမှာဘေးကတကယ်ချင်းက engineer တွေဆိုတာလည်း engineer တွေအဲနာမမှောင်နေတယ်ပြမလားအိမ်ကတက်ခိုင်းလို့တက်တယ်အဲ့ဒါရတော့မရဘူးသိမကောင်းဘူးနော်ကာကြိုက်သိမကောင်းဆိုတာလုံနိုင်အကြောင်းမဟုတ်မလုံနိုင်လို့ရှိရင်ကပို့ဆိုးသွားမှာပို့ရရကြီးပါနော် business တက်မဲ့လူတွေဘာ plan နဲ့သွားမှာလဲနိုင်ငံတော်မှာလေအဲ့ဒါကြီးစဉ်းစားရမယ်ကိုတက်မဲ့ line ဟို medicine အဲ့လိုပဲ medicine စဉ်းစားရမှာနော် medicine တက်တယ်ဆရာဝန်လုပ်တယ်အာကျောက်မှမပါဘူးနော် medical တက်တယ်ဆရာဝန်လုပ်တယ်နိုင်ငံတော်မှာလေဒါကြီးစဉ်းစားထားအဲ့လိုမျိုးအဲ့နိုင်ငံနေလက်ခံပါလားအဲ့ဒါဘာခါလဲဆရာထည့်စဉ်းစားမှာကိုကသွားချင်တာပဲရှိတယ်ဟိုလက်မခံဘူးလို့လို့အဲ့လိုရှိတယ်ဟုတ်တယ်မလားလမ်းကြောင်းတွေကိုဒီခါလေးရွေးပြီးမှတက်လို့ရတာအလွယ်တကူတက်လို့မရဘူးစဉ်းစားပါနော်အခုက business သမားတွေအဲ့လိုပဲ business ကောင်းလားကောင်းတာပေါ့ business ဒါပေမဲ့အဲ့နေရာတွေရေးရ7ပေါ့ရေးရ7ဆိုတော့ဒီတန်းထက်ငယ်လာဆိုပို့ဆိုးတာနော်စဉ်းစားပွေးခေါ်ပုံနေတာ business ဘာလို့တက်လဲရုပ်ရှင်တွေရတယ်ပေါ့၃နှစ်ကြာနိုင်ငံခြားပြန်လာတတိယလို့ကုမ္ပဏီပိုင်ရှင်နော် business တယ်ဒါပေမဲ့သူကအဲ့ဒါတဘာဝကြကြရိုက်ပြတာနော်ဖြစ်တော့ဖြစ်နေတယ် business တက်တယ်သူပြောရရှင်းရှင်း business တက်တယ်ဟုတ်တယ်နော်မြန်မာနိုင်ငံကိုပြန်လာတယ်ကုမ္ပဏီထောင်တယ်ရှင်းနော်သူလုတ်သွားရှင်းတယ်နော်ရုပ်ရှင်ထဲမှာပြောရုပ်ရှင်ထဲမှာနော်ရှင်းရှင်းလေးပဲဟုတ်နော် MBA သွားတက်တယ်ဟိုမှာစင်ကာပူမှာတည်းမှာ3နှစ်လောက်3နှစ်အကြာနိုင်ငံခြားမှာသွားတက်တယ်ပြန်လာတယ်ကုမ္ပဏီထောင်တယ်လက်ခံရတယ်ဘာမှမဖြစ်ဟိုကုမ္ပဏီအောင်မြင်နိုင်တာပေါ့သူက business တက်လာဟုတ်တယ်နော်ဒါမဲ့ဒီနိုင်ငံမှာဒီခုထိုင်နေတဲ့လူတွေထဲမှာကျွန်တော်တို့က business တက်တယ် US မှာနေမှာစဉ်းစားကြအများကြီးရှိပါရဲ့နော်စဉ်းစားကြအများကြီးရှိပါတယ်ဘာလို့လဲတော့ business တက်တယ်ခုနကပြောကုမ္ပဏီထောင်မှာဟုတ်တယ်နော် business တက်မှာတော့သူကစီးပွားရေးလုပ်မှာလေကုမ္ပဏီထောင်မှာပေါ့ထောင်မှာဗမာလေမြန်မာမှာမဟုတ်ဘူးနိုင်ငံခြားမှာနေမှာလေ US မှာနေမှာ US မှာထောင်မယ် okay ရတယ်မရောက်ဘူးဘယ်နိုင်ငံမှာလို့ဆိုကုမ္ပဏီကထောင်လို့ရတယ်ဒါပေမဲ့ဘာဖြစ်လဲကိုယ်ပြိုင်ဘက်ကိုလည်းနည်းနည်းကြည့်ရတယ်ကုမ္ပဏီထောင်တယ်ကိုယ်ပြိုင်ဘက်ကဘယ်သူတွေဖြစ်နေလဲမြန်မာနိုင်ငံမှာထောင်လာတဲ့ US မှာကုမ္ပဏီထောင်လာတယ်မတူနိုင်ဘူးအဲ US မှာကုမ္ပဏီထောင်တော့နည်းပြိုင်ဘက်ကဘယ်သူဖြစ်မှာ World class level business man အနေနဲ့ပြိုင်ရမှာအဲ့လောက်ထိ scale ရှိပြီလား World class level ဖြစ်သွားပြီလေနည်းက United States ကိုနော်အဲ့ဒီလောက်ထိ level scale ရှိပြီလားသူတို့ ਨੇ ပြိုင်နိုင်လို့သူတို့စီးပွားရေးထဲကိုဝင်ပြီးတော့ကုမ္ပဏီထောင်ပြီးတော့ပြန်လာသူတို့ဈေးကွက်ကိုဝင်ဖိုက်နိုင်ပြီလားပြောရရင်ကနေတော့ iPhone ကိုနေတော့ဖုန်းနဲ့ဖိုက်နိုင်ပြီလားအဲ့ဒါတော့စဉ်းစားရမယ် business တက်မယ်ဆိုတော့ဗမာနိုင်ငံမှာပြန်လာပြီးကုမ္ပဏီထောင်မယ်ဆိုတော့ပြန်လာမရှိဘူး business တက်တာတွေနိုင်ငံခြားမှာလုပ်မယ်ဆိုအများကြီးတော့ practice လို့လိမ့်မယ်ဘ
business သမားတွေကိုစိတ်ပြောင်းပြောရအောင်ပုံကိုယ့်ရဲ့ planning ကိုနည်းနည်းလေးအကုန်လုံးကိုစုံချီစဉ်းစားထားဖို့လိုတယ်လို့ပြောချင်ပါတယ်နော်ပြီးရင်တခါလေးပြောထားမယ်ဆရာကတော့ဒေါ်လေးဆန်းနဲ့အကုန်လုံးပြောတာ UK သွားမယ်လို့ရှိတာ UK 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 United Kingdom မရှိဘူးလားရှိပါတယ်ရှိတယ်ဟုတ်ပြီဘာနဲ့သွားမှာလဲလေပြန်နဲ့လို့တော့မဖြစ်နဲ့နော်ဘာအလုပ်နဲ့သွားမယ်လို့စိတ်ပြုထားတာလဲအဲ့စဉ်းစားတာ UK သွားမယ်အဲ့လိုပဲဟိုအဲ့ဒီနိုင်ငံကိုဘာနဲ့သွားမှာလဲဘာလုပ်ပြီးသွားမှာလဲကိုယ်ပြောချင်တာဘာသွားလှူစားမှာလဲကဘာသွားလှူစားမှာလဲအဲ့ဒါနည်းနည်းစဉ်းစားလို့လိုတယ် UK နော်တခြားအလုပ်ရှားတယ်နော်သူပြောထားတယ်နော်တခြားအလုပ်ရှားတယ်ဆရာဝန်တွေပဲအလုပ်ပေါ်တယ်နတ်သမားတွေအလုပ်ပေါ်တယ်ဆရာဝန်တွေအလုပ်ပေါ်တယ်နတ်သမားတွေအလုပ်ပေါ်တယ် medical person တွေအလုပ်ပေါ်တယ်ပြောချင်တာတခြားခါတွေဆိုရင်အလုပ်ရှားတယ်ရမယ်နော်ခုလက်ရှိအချိန်นี่နောက်တခါလေးစဉ်းစားပါပြန်လာရနိုင်တယ်အလိုမရလို့ဘယ်သားတို့တက်တာတို့လွယ်တယ်ဆရာပြောနေတာသူတို့ပဲဆန်သွားပေးရတယ်သိလားဥမာကောဥမာ University of Banya တာလိုက်ကအကျညာထားမယ်လူ University of Leeds ရဲ့လား Leeds မှာရှိတဲ့ University တော့တက်ရတယ်လေသူတို့လာကသွားပေးပတ်ဆက်ကျောင်းလာကပေးပြီးတက်တာလေပေးတက်တာဘွဲ့ရမယ်ဘွဲ့လည်းရမှာဒါပေမဲ့ပြီးရင်အလုပ်ဘွဲ့ရပြီးအလုပ်လိုချင်တာလေဘွဲ့ရပြီးဘာလုပ်ရမှာအလုပ်ရှိမှရမှာပေါ့ဒါမှပတ်ဆက်ချာလို့ရတယ်အဲ့ဒီအချိန်ကျရင်အလုပ်ရမရတေချာစုံစမ်းလို့ဒီယူကေကအလုပ်တိတ်မရနော်အဲ့ဒီတတိသာဖို့လိုတယ်ယူကေဓမ္မတွေနော်ဟိုဒါပေမဲ့ medical person အနေနဲ့တွားရင်တော့အလုပ်ရမ်းပေါ်တယ်ယူကေဒါပေမဲ့တခြားအနေနဲ့တွားရင်တော့အလုပ်ရှားသွားနိုင်တယ်အဲ့ဒီလိုမျိုးလေးတော့စကားပြောတယ်နော်အဲ့ဒါကိုတွားမဲ့နိုင်ငံဟာ policy ကသူဟာဘယ်ဟာကို welcome လုပ်နေလဲအဲ့ဒီနည်းနည်းလေ့လာဖို့လိုနိုင်မယ်အချုပ်ပြောရင်တော့ကွာ medical person ကတော့နိုင်ငံတိုင်းကလက်ခံတယ်။ဘာလို့သူကဆရာဝန်ကလိုတာကို covid ပြီးတော့ပို့ဆိုးတယ်။ covid မှာဆရာဝန်တွေမလုံတော့ဘူး။တည်တဲ့ကောင်လည်းတည်ပေါ့နော်။လို့ဆိုတော့ဆရာဝန်ကတော့နေရာရင်းတူတယ်။ဒါထားပါတော့။ဒါစိတ်ဝင်စားတယ်မတက်ပါဘူး။လူမတော့အတင်းမတက်ခါဘူးနော်။ဒါပေမဲ့ကိုနောက်ထပ် IT သွားမယ်လူ၊ engineer တွေသွားမယ်လူ၊ business သွားမယ်လူ၊ဘယ်နိုင်ငံကိုသွားမှာလဲ၊ဘာအတွက်သွားမှာလဲ။ဒါတွေအဲ့နိုင်ငံရဲ့အခြေအနေတွေကိုနည်းနည်းလေးစုံစမ်းလို့လုပ်တယ်နော်။ဝယ်ရယုံနေတော့မတက်ပါနဲ့။ဝယ်ရပြီးအလုပ်မရရင်ပြန်လာမှာဆိုလို့ဆရာအခုလေးအကျိုးပြောတာနော်။ဒီပြေအလုပ်ရှားနေရဲ့လက်ရှိเนาะဟုတ်ပြီဆက်မယ်ဒါအဲ့လိုပဲတခြားလည်းရှိမှာဥမာဟိုစင်ကာပူသွားမယ်လို့လည်းရှိမှာပဲဟုတ်တယ်လားစင်ကာပူသွားမယ်စင်ကာပူကျတော့ IT လို့ပါလို့နည်းနည်းကောင်းတယ် engineer ရင်းကောင်းတယ်เนาะ IT engineer ရင်းကောင်းတယ်အဲ့မဲ့စင်ကာပူရဲ့ require ကျတော့ဗာလဲဆိုတော့အဲ့ဒါမဲ့ဒီအရွယ်ဆုံးတော့ရပါတယ်ဥမာចောင်းတက်လိုက်တော့ចောင်းတက်လိုက်တော့ရတယ်ဒီဇိုင်းဒီဘက်ကဖွဲ့နေသွားရင်တော့သူကနည်းနည်းလေးမရချင်ဘူးเนาะခက်လိမ့်မယ်။ဟိုမှာကြောင်းတက်ဟိုမှာအလုပ်လုပ်စင်လို့ရတယ်။အဲကိုကိုနိုင်ငံရွေးအဲ့နိုင်ငံမှာ demand ပဲဟာပုံများလေးဆိုတာတစ်ခါရှာတာ။ဒီလား။ဘယ်အလုပ်တွေကပေါ်လဲအဲ့ရှာတာ။ဒီတိုင်းဟိုဖွဲ့ရရုံနဲ့တော့မရဘူး။ပြန်လာမှဆိုလို့ကြိုးပြောတာเนาะ။ဒါဆိုဒီမှာတက်တဲ့လူတွေကဘာပြောဆရာအနေနဲ့နားလည်ထားတာနိုင်ငံခြားထွက်ပြီးတော့ဟိုမှာပဲအလုပ်လုပ်ချင်တဲ့လူတွေများမယ်လို့ယူဆတယ်။အဲ့ဒါကြောင့်เนาะ။ဒီမှာလည်းအလုပ်တွေလူရှိတော့ရှိမှာပေါ့နော်။နည်းလိမ့်မယ်။နည်းစုပေါ့အဲ့လိုဖြစ်မှာလို့เนาะ။ဟုတ်ပြီသားတော့ okay exercise 1.2အဲဒါဆရာနေနဲ့ homework ပုံစံမျိုးပေးခြင်းလို့နော် homework ပေးခြင်းလို့ page number 8 drawing list တမင်းကွာ open မယ်မင်းကွာ open မယ်မိတာ open ဆို drawing list တိရွတ်ပုံဆွဲနေနော်ကြိုက်တဲ့တိရွတ်ပုံဆွဲနိုင်တယ်ကြိုက်တဲ့တိရွတ်ပုံဆွဲနိုင်တယ်ရအောင်နော်ကျောင်းထဲကျောင်းမတူနိုင်ဘူးကိုကြည့်စရာလည်းမလိုဘူးဟုတ်တယ်နော်နားလေနော်သူပြောထားတာအောက်မှာကြည့်လိုက် box ကိုမကြည့်နဲ့ box ကအောက်ကစာလေးကိုကြည့် choose an interesting leaf စိတ်ဝင်စားစရာကောင်းတဲ့သိရွက်လေးကိုရွေးချယ်လိုက်ပါမင်းကြိုက်တဲ့သိရွက်ရွေးလို့ပြောချင်တယ် in the space provided below အောက်မှာနေရာလွတ်ရှိဟုတ်တယ်နော် make the last label drawing of the upper surface of the leaf သိရွက်အကြီးဆွဲပြမင်း label လေးပါလေးထိုးပြ label ကမထိုးတက်လဲနေသိရွက်တာဆွဲနော်ပထမအဆင့်ကတော့သိရွက်တာဆွဲခဲ့ပေးကြိုက်တဲ့သိရွက်ဆွဲလို့ရတယ်နော် before you start ဒါပေမဲ့မဆွဲခင်တဲ့မဆွဲခင်နော် read through the checklist on the next page ဘေးမှာရှိတဲ့ checklist ကိုအကုန်ပြီးအောင်ဖတ်ပေး when you have completed your drawing ဆွဲလို့ပြီးရင်မဆွဲခင်ဘေးက checklist ကိုအရင်ဖတ်နော်ဆွဲလို့ပြီးရင် give yourself a mark out of 3 for each statement ဘေးမှာရှိတဲ့အကွက်မှာငါဆွဲထားတာငါငါအမှတ်ပေးရင်ဘယ်လက်မှတ်ပေးမလဲဟိုကိုဆုံးချက်
ရမလားဥပုသုံးဖြတ်နော်ပြောတင်တာကတော့ဒီဥက္ကာကကိုပါလာကိုလည်းအမှတ်ပေးတတ်အောင်လုပ်ပေးတာနော်ကိုပါလာကိုအမှတ်ပြည့်ပဲအကုန်ပေးရင်တော့လည်းတမျိုးပေါ့ကိုကကိုထိုက်တင်တယ်လို့ထင်ပေးပါရတယ်နော်ကိုကကိုဟာငါ3 out of 3ရတယ်လို့ကိုကကိုတတ်မှတ်ရင်ရတယ်ညဘေးရ checklist ကိုတစ်ချက်ကြည့်နော် checklist 0 I didn't even try I လို့စာလုံးဝမလုပ်ဘူးဆိုရင် 0 I tried but didn't do very well လုံးတော့လုပ်တယ်မကောင်းဆိုရင် 1 မဆိုးဆို2အရင်ကောင်းရင် 3 ရမယ်နော်အောက်က checklist ကိုဖတ် I use a sharp pencil for my drawing အဲ့ဒါအချုံသုံးလားဟိုချော်နေဟာသုံးတယ်ပေါ့ဖဲစားဖို့ပဲနဲ့သုံးတယ်သုံးတယ်ဆိုသုံးမှတ်ပေါ့ရှင်းရှင်းလေးပဲပိုးပါတာကိုပဲအမှတ်ပြန်ပေးခိုင်းပါနော် I use a good eraser and completely erase all the mistake I make ပုံဆွဲတဲ့အချိန်မှာအဲ့ဒါမတိသေးဘူးဆွဲမှသိမှာလေဆွဲပြီးမှသိမှာအဲ့ပြောချင်တာကမဆွဲခင်ကတည်းကဒါကိုဖတ်ခိုင်းနေဆိုတဲ့အသေးပဲကတိတ်ဖြတ်လို့မရဘူးဆိုတော့ပြောချင်တာရမလို့အများကြီးဖြတ်ရင်ဒီမှာအမှတ်လျှော့ရတယ်ဖြတ်ရတယ်အများကြီးအမှတ်လျှော့မယ်ရမလို့အဲဒီမှာ I use a good eraser ခဲပြတ်ကောင်းကောင်းနဲ့ completely erase တေချာဖြတ်တယ် all the mistake I made မှားတဲ့ဟာတွေကလုံးတေချာဖြတ်ထားလားမဖြတ်ထားလားရှိတယ် and didn't use any color or shading on my drawing ပုံဆွဲတဲ့ထဲမှာအယောင်လေးကိုသုံးလားမသုံးဘူးလားနော် I made my drawing bigger than actually ပုံမှန်အရွက်ထက်ငါ့ရဲ့ဥစ္စာကြီးလားမကြီးဘူးလားနော်ပြီးတော့ shape and proportion of my drawing are exactly like those of the leaf အဲ့ဒီအပြင်မှာရှိတဲ့တိရွတ်အရွယ်စားအတိုင်းပဲလား I show the edge တိရွတ်ရဲ့ edge တွေ down နေနော် edge down နေက clearly ဖြစ်လား pattern တွေက clear ဖြစ်လား pattern တွေ vein ဆိုတာသိလား pattern တွေ vein ဆိုတာတိရွတ်ရဲ့အပေါ်မှာရွက်ကြောလေးတွေရှိတယ်အကြောလေးတွေရှိတယ်လေတိရွတ်မှာနော်တိရွတ်အပေါ်မှာအကြောလေးတွေရှိအဲ့ဒီကြောလေးကိုတေချာဆွဲထားလားကိုတိရွတ်နဲ့နော်ဘယ်လောက်တူလဲပြီးတော့ label 3ခုထိုးထားလားပေးတန်3လား4ပဲထိုးရနေမှာเนาะပြောနေတာဖြစ်တယ်လို့ရေးထိုးထားလားပေးတန်3လားပြီးတော့4ပဲထိုးရနေမှာကိုထိုးတဲ့4ပဲစီကိုတွားပြီးတော့အဲ့ဒီဟိုထိုးတဲ့4ပဲဆိုတာသိရနော်4ပဲဟုတ်သိလား4ပဲမသိဘူးမေးဟုတ်တာပဲเนาะ4ပဲသိမှာသိလားမသိဘူးသိရနော်4ပဲထိုးရနေမှာအဲ့ဒီစွိတ်လိုင်းလေးကကိုထိုးနေတဲ့အရာကိုတေချာထိရလားမထိရင်မှမပေးဘူးရမလို့မထည့်ရင်မှမပြေဘူးရတယ်နော်ဟိုကဒီမှာဟိုကဒီမှာဟိုကဆရာတို့ဒီဟာ example ပြောမယ်ဆိုဒီမှာကဲဒီကနေ label ထိုးလိုက်တယ်ဒီမှာ i လို့ထိုးရင် i ကိုအဲ့ဒီ label စိတ်လိုင်းလေးကသွားထည့်ရထည့်ပြီးတော့မှဒါ i ဆိုပြီးထိုးလို့ရှိဒီနားလေးမှာယက်နေပြီ i ဆိုပြီးထိုးလို့မရရမလို့အဲ့လိုပြီးတော့ i wrote the label around the drawing ပုံဆွဲတဲ့နားမှာပဲ label တွေကထိုးရမယ် not on top of a အပေါ်ဒီမှာရှောက်မထိုးရအေးဆံမယ်နေနဲ့ဆရာအနေနဲ့ကို post book လေးဖြတ်ထုတ်လိုက် post book မှာအဲ page number 8မှာ page number 8မှာတိရွတ်ပုံလေးတစ်ပုံရှိတယ်။ဟောတူတူစာတိုင်းထိုးခိုင်းတာမဟုတ်ဘူးနော်။တူစာကိုထိုးခိုင်းတာမဟုတ်ဘူးဆရာတို့ကဟိုက label မလို့ထိုးလဲပဲပြောချင်တာ။ page number 8မှာတိရွတ်ပုံလေးတွေ့လား။အဲ label ထိုးရဲဆိုအဲ့ဒါမျိုးထိုးလို့ရတယ်နော်။စွိတ်လိုင်းလေးနဲ့ဒါပဲဘာပစ္စည်းပါဘယ်ဟာဒါဘာပစ္စည်းပါဆိုပြီးအဲ့လိုထိုးပေးရအောင်။ရမနော်။အော်ဒီမှာရှိတဲ့အကြောင်းအကျောင်းတွေအနေနဲ့ဟိုတိရွတ်ပုံတစ်ပုံဆွဲပေးရမယ်အဲ့ဒီတိရွတ်ပုံကိုကိုဆွဲတဲ့တကယ်အပြင်က actual leaf နဲ့ရှင်ပြီးတော့ဓာတ်ပုံရိုက်ပေးရပြီးတော့မှ fiber ထဲပို့ပေးရလားရမလို့ကိုအပြင်ကနေပြီးတော့ခူးလိုက်တဲ့တိရွတ်နဲ့ကိုနဲ့ကိုဆွဲလိုက်တဲ့တိရွတ်ပုံနဲ့ကိုကက်ရက်ရိုက်ထားတဲ့ပုံဓာတ်ပုံရိုက်ပြီးတော့ပို့ပေးပါရမလို့ဒါမှဆရာတို့ကဟို actual size ဖြစ်လား actual size ကြီးနေလား actual size သေးနေလား vein တွေကပေါ်လား edge တွေကပေါ်လားအဲ့ဒါကြီးကြည့်လို့ရမှာရမလို့ဟောကြားလိုက်ကြားတိရွတ်တူစရာမလိုဘူးအခုပါတာကိုနည်းနည်းလွယ်မယ်ထင်းနေတိရွတ်ကိုရှာပြီးတော့ဆွဲလို့ရတယ်ဟာဆွဲပြီးရောင်အရောင်ချင်ရမလားဆွဲပြီးရောင်ချင်လည်းရတယ်ရတယ်နော်ဆွဲပြီးရောင်ချင်လည်းရတယ်ဒါပေမဲ့ဟိုရောင်ချယ်လိုက်လို့ပုံညစ်ပါသွားတာမျိုးတော့မဖြစ်စေနဲ့။နော်။ရောင်ချယ်လို့ရတယ်နော်။ရောင်ချယ်လိုက်လို့ပုံညစ်ပါသွားတယ်ထဲကဟို veins တွေမမြင်ရတော့ဘူးသိမလား။အဲ့လိုမျိုးတော့မဖြစ်စေ။ Viber မှာ PDF file နဲ့ပို့ရမှာလား။ပုံပဲပို့ရမှာလား။ပုံနဲ့ပဲပို့လိုက်ရတယ်။ PDF file နဲ့တော့မပို့နဲ့နော်။သဘုံလောက်ကတော့ဓာတ်ပုံရိုက်လိုက်လေ။ဓာတ်ပုံပဲပို့ပေး။နော်။ရမယ်နော်။
ဒါတရားတွေဟိုဘိနာဒီ actual leaf တွေတော့ရှင်ရိုက်ထားဖို့လိုတယ်နော်ဟုတ်ပါပြီတော်ပြီဒီနေ့တော့တော့ဒီလောက်ပဲနော်သာပြန်ဖတ်ခဲ့ပြီနော်ဟဲ့ bye bye နော်မင်္ဂလာပါ bye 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 bye